သာနာရုံနဲ့2552ခုနဲ့ဘုရားဂောဇာတက္ကရေ1369ခုနဲ့တရလာဇံ၄ရက်နေ့ယနေ့ကျန်သာနာရီ25မိနစ်ချိန်ရကုန်မြို့အာမြို့နဲ့ကံတော်ကြီးသဘာဝဥယျာဉ်တွင်၌ဣရောပိယတာဝဖွင့်ဝဲထိမ့်မှဖြင့်ဆင်ခြင်းပပုဇောသောဓမ္မသဘင်ဝင်ဓမ္မဒါနာသူရှင်များဖြစ်ကြကုန်သောခွဲလုံးသူဥဝင်သိအာရှိစု၍ဒေါညောညောဤဥဝင်ဖြူဒေါ်ယုမံမူတာစုတို့ကမတ္တိဆင်ခြင်းပပုဇော၍အာလောကဓမ္မဘောသူတော်ကောင်းတို့တောင်းဆုညီညာဆင်ခြင်းပပုဇောသောဓမ္မသဘင်ဝင်ခေါ်ကြအပ်သောခေါတကနိကေဓမ္မပဒပါဠိတော်ကောဒဝတ်လံဘုရားရှင်တော်များဟောကြားတော်မူသောမထေရှားသောယဟန်တစ်ပါးဤဝတ္ထုကိုအခြေခံတရားဆင်ဟောကြားအပ်သောကောင်းခွတ်ကိုရှာတရားတော်လင်းတိုင်းပါတရားနဲ့ကောင်းခွက်ကိုရှာတဲ့ဒါကြောင့်တရားတော်ကိုမဟုတ်ကြမီမလာကြမီတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထွန်းထားသဗ္ဗညုရှင်တော်မြတ်ဘုရားကိုယုသိစွာရှိခိုးကြောပြီးမှတရားစခန်းတရားပွဲကိုဖွင့်နေလေရှိပါတယ်သို့တော်လည်းပဲဒီနေ့ကဘုရားနဲ့ပေါင်းစုပြီးတော့ကောင်းမှုပြုတဲ့ပွဲဖြစ်တဲ့အတွက်ကြောင့်အလုံးစုံဝန်ထမ်းမိသားစုများပါတခါလေကတော့ပူဇော်ပြီးသားဖြစ်သွားအောင်အနန္တနန္ဒငါးပါးမြန်မာလူဖျားရှိခိုးကိုရှေ့ကတိုင်ပေးမယ်တစ်ခေါက်တန်ကြရင်ဆိုမယ်ပြီးတဲ့အခါကျမှသာဓုခေါ်မယ်ဟုတ်လားအဲကြောင့်အလုံးလုံးချင်းမြတ်စွာဘုရားရှေ့ကတိုင်ပေးတာတစ်ခေါက်ဆိုပြီးရင်နောက်ထပ်တစ်ခေါက်တန်ကြရင်ဆိုပြီးတော့မှသာဓုခေါ်ပြီးတော့ဓမ္မသဘင်ကိုဖွင့်နေကြကြအောင်ဘုဒ္ဓဂုံကြီးသောအင်းကြီးယုံကြည်မြေနုံးလက်ဆုံးမို့ရှိခိုးပါဤဖရာဓမ္မဂုံကြီးသောအင်းကြီးယုံကြည်မြေနုံးလက်ဆောင်မို့ရှိခိုးပါဤဖရာသံဃာကုန်ကြီးသောအင်းကြီးယုံကြည်မြေနုံးလက်ဆောင်မို့ရှိခိုးပါဤဖရာမိဘကုန်ကြီးသောအင်းကြီးယုံကြည်မြေနုံးလက်ဆောင်မို့ရှိခိုးပါဤဖရာဆရာကုန်ကြီးသောအင်းကြီးယုံကြည်မြေနုံးလက်ဆောင်မို့ရှိခိုးပါဤဖရာသံဃာ့ဆုမယ်ဘုဒ္ဓဂုံကြီးသောအင်းကြီးယုံကြည်မြေနုံးလက်ဆောင်မို့ရှိခိုးပါဤဖရာဓမ္မဂုံကြီးသောအင်းကြီးယုံကြည်မြေနုံးသောမောရှိခိုးပါဤဖရာသံဃာကုန်ဤသောအင်းကြီးယုံကြည်မြေနုံးလက်ဆောင်မောရှိခိုးပါဤဖရာမိဘကုန်ဤသောအင်းကြီးယုံကြည်မြေနုံးလက်ဆောင်
mo chi kho wa yi phaya saya kong yi song an yi yong ji mian nu la song mo chi kho wa yi phaya ta du ta du ta du ke ta lo a kong lo bro mi da phit do chan da da lo ta da da lo thai mi do na chan da lo thai lo ya ha la ba de ya de le kaung kwat ko sha ဘယ်မှာမှမဟောရနိုင်ဆရာတော်ကြီးတစ်ပါးပြောတယ်ဟောတော်လေးလည်းဥတရားဟောရင်ဆံရွယ်လေးကိုင်ကိုင်ပြီးတော့ဟောဟာစာတရားတရားဆိုတာလူသိအောင်လုပ်တော့ဟာတော်တော်ဒိဋ္ဌိရှိတဲ့ဩဝါဒပဲဒါကြောင့်ဆိုလဲဆရာတော်ကြီးပြီးတဲ့ဩဝါဒအတိုင်းပဲနေခင်ရမှာဓာတ်ပေါ်မှာစဉ်းစားလာပြီးအခုမှထုတ်ကြည့်ဟာပါတရားလည်းကောင်းကွက်ကိုရှာနော်ယောဝိဥပတိတံကောတံရတံဗန္တံဝဝရယေဓမ္မံတရတိမြူမိရတမိကာဟောဣတရောဇနောယောဝိဥပတိတံကောတံရတံဗန္တံဝဝရယေဓမ္မံတရတိမြူမိရတမိကာဟောဣတရောဇနောဧကဝေပရိသလေဝါချက်သာချက်သမိတော်သာရထိန်ကျွမ်းကျင်လိမ့်ပါတဲ့ယထာတိန်သည်ဗန္တအဟုန်ပြင်းပြင်းနဲ့လျင်စွာပြည်နေတဲ့ယထာကိုဝါရိဝါလွယ်လွယ်ကူကူကျွမ်းကျွမ်းကျင်ကျင်တားမြစ်နိုင်ပြီတကယ်သို့ဧဝမေဝဧဝန္တတပမာထာယုထောအတုသာလယံယောပုဂ္ဂလောအကျင်သူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်သည်ဝေစင်စိတ်ဧကံအမအဖြင့်ဩပတိတံမိမိရဲ့စိတ်အစဉ်မှာဖြစ်ပေါ်လာတဲ့ကောဒံအလွန်ကြမ်းတမ်းနဲ့ဒေါသတရားစိုးကိုဝါရယေကောင်းစွာမသွေတာမြင့်နိုင်မြရဤဓမ္မပုဂ္ဂလံတို့ယထာဒိဋ္ဌိနဲ့တူတဲ့ပုဂ္ဂိုလ်ကိုဝါဓမ္မပုဂ္ဂလံတို့ယထာဒိဋ္ဌိမျိုးကိုသာရတိန်ကျွမ်းကျင်သောယထာဒိဋ္ဌိဟု၍အဟံငါဘုရားရှင်ကိုယ်တော်မြတ်ကြီးသည်ပြူမီကောင်းစွာမသွေခေါ်ကြတော်မူပါပေ၏ဤတရောဤကဲ့သို့သောကျွမ်းကျင်သောယထာဒိမတခြားဖြစ်သောဇနောပြည့်ရှင်မင်းအေရှင်မင်းတို့ရဲ့ယထာများကိုထိမ့်နေတဲ့ယထာဒိတို့သည်ရသမိကဟောကျိုးဆွဲသမားကျိုးကိုင်သမားမြတ်သာကောင်းစွာမသွေဖြစ်ပါပေတော့တည်ယောဝိဥပတိတံကောတံရတံပန္တံဝဝရယေသိသိဟောရိခါတာလေးကိုရှင်တော်မြတ်ဗျာဟောကြားတော်မူခဲ့ပါလေခြေသားခြေသမီးတို့အလွန်ကျွမ်းကျင်တဲ့တထာဒိတယောက်ဟာမိမိရဲ့ပြီးနေတဲ့ယထာကိုဘယ်ပုံစံနဲ့ပဲပြီးပြီးအချိန်မရွေးလွယ်လွယ်ကူကူကျွမ်းကျွမ်းကျင်ကျင်နဲ့ရက်ပေးနိုင်ထိမ့်ပေးနိုင်သလိုပဲပရိသတ်ယထာဆိုတာအခုခေတ်လို့မြင်နေရတဲ့စိတ်ယထာကိုပြောတာပေါ့ပရိသတ်ခိုခေတ်ကဘာယထာလဲရှိတယ်မြင်ယထာမြင်၎င်းကလည်းယထာလည်းရှိတယ်မြင်လေကောင်ကလည်းယထာလည်းရှိတယ်မြင်ချောင်းကောင်မြင်ချောင်းကောင်တွဲမြင်ရှိကောင်တွဲပြီးတော့ကလည်းယထာလည်းရှိတယ်အဲ့ဒီမြင်ယထာကိုမောင်းနေတဲ့ယထာဒိဟာကျွမ်းကျင်ဖို့အလွန်ရည်ကြီးပါပဲအဲ့ဒီမြင်ယထာရဲ့စည်းရတဲ့ခင်တုံးကကြည့်မယ်ဆိုရင်လည်းပဲ
ရှင်မရင်ဆွေနဲ့မြေတားကိုစီးပြီးတော့ကြွချီတော်မူတာပါပဲအင်းရှင်မင်းသားလည်းမြေတားကိုစီးပြီးတော့ကြွချီတော်မူတာပါပဲတတိသကြွယ်ကုံတဲ့ပွဲစားလည်းပဲမြေတားကိုစီးပြီးတော့ကြွချီတော်မူတာပါပဲဒီတော့မြေတားကိုစီးနေတဲ့အလွာအသီးသီးမရှိဘူးလားရှိဘယ်မြေတားကိုပဲမောင်းနဲ့မြေတားဒိန်ဖြစ်ပါစေပြိတ္တရေအဟုံပြင်းပြင်းနဲ့ပြင်းနေတဲ့မြေတားကိုကြွန်ကြွန်ချင်းချင်းထိန်နိုင်နဲ့မြေတားဒိန်လိုပါပဲတကယ်ကြွန်ချင်းနဲ့မြေတားဒိန်ဟာအဟုံပြင်းပြင်းနဲ့ပြင်းကြတဲ့လောက်ပြင်းဒီမြေတားကိုကြွန်ကြွန်ချင်းချင်းနဲ့ထိန်နိုင်တယ်လို့ပဲတဲ့အဲ့ဒါကပြိတ္တရေဥပမာပေးတာအဲ့ဒီဥပမာကိုဗာနဲ့ဥပမေယနဲ့နှိုင်းပေးလိုက်လို့ဆိုရင်ဟောဒီလောကဤနေရာမှာရှိနေကြတဲ့လူသားအလုံးတို့သည်အစဉ်တည်းမြင့်တဲ့ရှင်မင်းသောပုဂ္ဂိုလ်မျိုးတွေနဲ့ရှိတယ်ဒုတိယတစဉ်မြင့်တဲ့အင်းရှင်မင်းသားလိုအစဉ်မြင့်တဲ့ပုဂ္ဂိုလ်တွေနဲ့ရှိတယ်တထေသကြွယ်ဂုံတဲ့ပွဲစားတို့လိုပုဂ္ဂိုလ်တွေနဲ့ရှိတယ်တာမန်ဆင်းရဲသာချမ်းသာမှုအဆင့်ရှိတဲ့ပုဂ္ဂိုလ်တွေနဲ့ရှိတယ်လူပုဂ္ဂိုလ်အသီးသီးကွဲပြားမနေဘူးလားကွဲပြားနေအစစ်တမ်းတူရတာရှင်မယင်လည်းရှိတယ်အေရှင်မင်းသားလည်းရှိတယ်တထင်းတရွယ်ကုံတဲ့ပွဲစားတွေလည်းရှိတယ်လူရန်သာနင်းကြတဲ့ဆင်းရဲသာအလွာသီးသီးလည်းပဲရှိကြပါလေအဲ့ဒီအသီးအသီးသောလူအလွာသီးသီးမှဖြစ်နေရတဲ့လူသားအလုံးတို့သည်ယောဥပတိတံကောတံနဲ့မိမိရဲ့စိတ်သဏ္ဍာန်မှာဖြစ်လာတဲ့အလွန်ကြမ်းတမ်းနဲ့ကောဓာလို့ခေါ်တဲ့ဒေါသတရားစိုးကိုပြိဿရေဘာတရားစိုးလဲဒေါသတရားစိုးကိုအဲ့ဒီဒေါသတရားစိုးကိုအချိန်မီထိန်းလိုက်နိုင်တဲ့ပုဂ္ဂိုလ်ဟာအဟုန်ပြင်းပြင်းနဲ့ပြင်းနေတဲ့မြင်ရထားကိုထိန်းလိုက်နိုင်တဲ့ယထာဒိန်ကောင်းနဲ့အလွန်တူပါလေတို့တို့ရဲ့စိတ်ဟာအရှင်ပြင်းပြင်းနဲ့ပြိတ္တရေအမြင်ပြေလွှားမနေဘူးလားလောဘအာယုန်နဲ့တွေ့ရင်လေလောဘအာယုန်ပေါ်မှာအရှင်ပြင်းပြင်းနဲ့လိုခြင်းတတ်မှတ်တဲ့စိတ်တွေခံစားရတယ်ဒေါသအာယုန်နဲ့တွေ့ရင်လေဒေါသပေါ်မှာအရှင်ပြင်းပြင်းနဲ့ခံစားလို့နေရတတ်တယ်မောဟမာနအာယုန်နဲ့တွေ့မယ်ဆိုရင်လေမောဟမာနအာယုန်ရဲ့အပေါ်မှာဒေါသနဲ့တွေ့ပြီးတော့အရှင်ပြင်းပြင်းနဲ့ဟောရိစိတ်ကြံကြီးကဖြစ်နေတတ်ပါလေ။ဒါကြောင့်အရှင်အလွန်ပြင်းနဲ့မြင်ရထားကိုကြွန်းကြွန်းကျင်ကျင်နဲ့အချိန်မရွေးထိမ့်ပြီးရက်ပြီးနိုင်နဲ့မြင်ရထားတဲ့ကောင်းလို့ပဲသူတော်ကောင်းမှန်ရင်ဘလောက်ပဲအရှင်ပြင်းနေပါစေ။လောဘအရှင်လေးကြောင့်ဒေါသတွေဘလောက်ပဲကြီးနေပါစေ။မောဟအရှင်ကြီးကြောင့်ဒေါသတွေဘလောက်ပဲကြီးနေပါစေ။မာနအရှင်ကြောင့်ဒေါသတွေဘလောက်ပဲကြီးနေပါစေ။သူတော်ကောင်းတို့ရဲ့အရေးချင်းကိုပြတဲ့နေရာမှာအဲ့ဒီဒေါသကိုထိမ့်ပေးနိုင်မှသူတော်ကောင်းဖြစ်မယ်။မြတ်စွာဘုရားကမိန့်ခဲ့ပါတယ်။ပြောသူတော်ကောင်းတို့ပြောလိုက်ပြီးဆိုတဲ့ကပြိတ္တရှင်ရှင်မင်းမသူတော်ကောင်းတို့ပြောလို့ရသေးတယ်အင်းရှင်မင်းသားမှသူတော်ကောင်းတို့ပြောလို့ရသေးရဲ့။တတိတရွယ်ကုံတဲ့ပွဲစားမှသူတော်ကောင်းတို့ပြောလို့ရသေးရဲ့။ဆင်းရဲသားတွေမှသူတော်ကောင်းတို့ရောပြောလို့ရသေးရဲ့။ဘသူပဲဖြစ်ဖြစ်ရှင်မင်းဖြစ်ပါစေအင်းရှင်မင်းသားပဲဖြစ်ပါစေတတိတရွယ်ကုံတဲ့ပွဲစားပဲဖြစ်ပါစေဆင်းရဲသားအလွာသီးသီးကပုဂ္ဂိုလ်တွေပဲဖြစ်ပါစေဒီဘဝကြီးထဲမှာသာသနာတော်တွင်လူလာဖြစ်တဲ့အချိန်မှာလောဘကြောင့်မိမိသဏ္ဍာန်မှာဖြစ်လာတဲ့ကြံတန်စွာပေါ်လာတဲ့ဒေါသတရားစိုးကိုမောဟကြောင့်ဖြစ်လာတဲ့ဒေါသတရားစိုးကိုမာနကြောင့်ဖြစ်လာတဲ့ဒေါသတရားစိုးကိုလွယ်လွယ်ကူကူနဲ့ငြိမ်းအောင်ထိန်းနိုင်ခဲ့မယ်ဆိုရင်အေးအဲ့ဒါမှသာလည်းပြိဿယယထာဒိန်ကောင်းကြီးနဲ့တူပါတယ်တုံးလေးတဲ့သဘောပေါက်ရဲ့ဒီတော့ဒုက္ခိတမျက်စိလင်းလင်းမယ်ဟဲ့ဘယ်နဲ့ဒီဘုန်းကြီးဒုက္ခတာဝါဖွင့်ပွဲပင့်มาလဲဆိုသူယူတိုပီးယားတာဝါကဘာကြောင့်ဖွင့်လဲဆိုတာသိရလားမသိဘူးဒေါသမရှိဖို့ဟောနေပါလားလို့ထင်ရင်ထင်တယ်
ဘယ်နဲ့ယူနိုမီယာတာဝါကြီးမှာပါနေပါလဲရက်စတောရန့်နေမပါဘူးလားခရီးကစားခွင့်နေမပါဘူးလားတရားကြီးကလမ်းမှာပြောတယ်အကုန်လုံးရတယ်အကုန်လုံးအတွက်စီမံထားတယ်ပြီးတော့ဒီနေရာကိုရောက်လာမဲ့လူဟာပြိတ္တရေဟိုရာထူးကြီးကြီးပုဂ္ဂိုလ်ကြီးတွေနဲ့ရာထူးကြီးကြီးပုဂ္ဂိုလ်ကြီးတွေရဲ့သာသမီတွေကနေပြီးတော့ဟိုအနေဆုံးဆင်းရဲသားတွေနဲ့ဆင်းရဲသားတွေရဲ့သာသမီတွေစုံအောင်မလာနိုင်ဘူးလားလာနိုင်တယ်သိတယ်လူအလွာမျိုးစုံကလူမျိုးစုံအသွေးမျိုးစုံနဲ့ဟောဒီနေရာကိုလာကြမယ်ဆိုရင်ဟိုဒါဝါကြီးကိုအမိပြုပြီးတော့စီဝါရှာကြမယ်ပုဂ္ဂိုလ်ဤအတွက်လူလာတာကတော့ပြိတ္တရေမျောသလားမမျောဘူးလားမျောတယ်ဒီတော့လူများများလာမှလုပ်ငန်းကဖြစ်မှာလူများများလာပြီးတော့အဲ့ဒီလူများများလာပြီးဆိုရင်လည်းပြိတ္တရေအသွင်ကလည်းမျိုးစုံမလာနိုင်ဘူးလားဒါမှပဲဟောရင်တဲ့မှာသတိစံကြွယ်ကုန်လေပွဲသာမင်္ဂယောက်ျားတွေမြောင်များစွာနဲ့ပါလိမ့်မယ်ပညာတော်ပညာကျော်ပညာတတ်ကြတဲ့ပုဂ္ဂိုလ်တွေနဲ့ပါလိမ့်မယ်ပညာမကျော်ပညာမတော်ပညာမတတ်တဲ့သူဆင်းရဲတွေနဲ့ပါလိမ့်မယ်လူမျိုးစုံရောက်လာမယ်ဟောရင်နေရာကြီးမှာပြိတ္တရေပုံစံမျိုးစုံနဲ့ဆက်ဆံလာတဲ့အခါမှာအကြီးအကြီးဆုံးကအဲ့ဒီလူတွေစီကနေဗိုင်ဘရေးရှင်းပေါ့ပြန်လာတဲ့တုံ့ပြန်မှုတွေကိုဒုပရိသတ်ကခံနိုင်ရှိဖို့သိရေးကြည့်တယ်မကြည့်ဘူးလားတိုးတက်ကြီးပွားဖို့တော့မှန်တယ်ကိုယ့်ရဲ့တိုးတက်ကြီးပွားမှုကအများနဲ့အလွန်နီးနီးကပ်ကပ်ဆက်ဆံရတဲ့လုပ်ငန်းဆိုရင်အရေးကြီးဆုံးကကိုယ့်ဒေါသကိုကိုထိန်းနိုင်ဖို့သိရေးကြည့်တယ်ရေးမကြည့်ဘူးလားသူများလာမှကိုကရောင်းရဝင်ရမယ်သူများလာမှကိုလုံငန်းနေအဆင်ပြေမယ်ဆိုတဲ့အခါမှာလာတဲ့လူဟာပြိဿရေကောင်းတဲ့လူဆိုးတဲ့လူညံ့တဲ့လူတော်တဲ့လူစောစောပြောဆိုပညာတတ်ပညာမဲ့ဆုံးအောင်မလာနိုင်ဘူးလားဒါရင်ဒါကြောင့်ဒေါသဖြစ်เสียအသွင်ပြင်းနေလဲမြောင်များစွာတွေးနေတယ်ပီတိဖြစ်เสียကျဉ်းတတ်เสียအသွင်ပြင်းနေလဲမြောင်များစွာမတွေးနိုင်ဘူးလားတွေးနိုင်တယ်ဒါကြောင့်ရှင်တော်မြတ်ဘုရားရဲ့တရားတွေကလည်းဒီကနေ့ဩသူတို့ကပတ်မှန်ရရဆိုင်ဖွင့်မွဲပေါ်လေဒါဘာပဲပြောပြောတန်ဝါဖွင့်မွဲဆိုမှဒီထဲမှာအဆုံးမပါဘူးလားလူအလုံးနဲ့ဆက်ဆံရမယ့်လုပ်ငန်းကြီးကိုဖွင့်မွဲနေတဲ့ငါကိုအာဂုတကြီးနဲ့ပင့်ခေါ်တာငါဘာလေးနဲ့များဓမ္မဒါနပြုပြီးတတိပင်းရင်ကောင်းမလဲဆိုတော့များများကြီးပွားခြင်းရဲ့ပရိသတ်ရဲ့ဒေါသများများဆိုရတယ်ဘာဆိုရလဲဒေါသများများဆိုရတယ်အခုကိုယ်အလုံးကပြိဿရေလူအများကြီးနဲ့မပတ်သက်ဘူးလားပတ်သက်တယ်ဟုတ်လားအဲ့တော့စောစောကဥစဉ်တဲ့စာအုပ်လေးတွေရသလောက်ရှာရင်းကြည့်ရင်ဘာသွားတွေ့လဲဆိုရင်လူ၅မျိုးလောက်ကိုအရှင်သာရိပုတ္တရာကခွဲပြခဲ့တယ်လူအမျိုးသားကို၅မျိုးလောက်ခွဲပြခဲ့ပြီးတော့အဲ့ဒီလူအမျိုးသား၅မျိုးနဲ့ဆက်ဆံထိတွေ့တဲ့နေရာမှာဘယ်လိုမျိုးဒေါသကိုပယ်ရမယ်ဆိုတဲ့စကလုံးလေးတွေပေးခဲ့တာဟာပြိဿရေကြည်ကျင်နဲ့နဲ့ယူတတ်မယ်ဆိုရင်တော်တော်ကောင်းတဲ့နည်းပဲဟုတ်လားအဲတော့ရှင်သာရိပုတ္တရာမထေရမြတ်ကြီးပေးခဲ့တဲ့လူ၅မျိုးကနံပါတ်၁ကာယကံကိုယ်အမှုရကတော့အလုံးကိုမြန်ဖြစ်နေတယ်ဝစီကံနှုတ်အမှုရကြတော့အတော့ကိုခြုံသာတတ်တဲ့ပုဂ္ဂိုလ်ကတစ်မျိုးနံပါတ်၁ကိုယ်အမှုရကတော့တိတ်ပြီးတော့ရန်ဆိုင်နေကြမ်းတမ်းနေသို့သောနှုတ်အမူအရာကြတော့ချိုးချိုးသားသားပြည့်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 နဲ့ပြောတတ်တဲ့လူမျိုးတွေနဲ့ဒီနေရာကိုရောက်မလာနိုင်ဘူးလားရောက်လာနိုင်တယ်ပြိတ္တရေနှစ်ခုလုံးကောင်းရလားကိုယ်အမူအရာကအလွန်ကြမ်းတမ်းရိုင်းဆိုင်တဲ့အသွင်နဲ့လာလိမ့်မယ်သို့သောပြောတဲ့အခါမှာကြတော့ချိုးချိုးသားသားပြည့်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 နဲ့ပြောဆိုဆက်ဆံတတ်တဲ့ပုဂ္ဂိုလ်မျိုးတွေနဲ့လာလိမ့်မယ်ဒီတော့နံပါတ်၁ကိုယ်အမူအရာရိုင်းစမ်းပြီးတော့နှုတ်အမူအရာချိုးသာပြည့်ပြည့်တဲ့ပုံကုံမျိုးနဲ့ဒီနေရာလာလိမ့်မယ်။နံပါတ်၄နှုတ်အမူအရာကောင်းပေမဲ့ပြိဿရေကိုယ်အမူအရာနှုတ်အမူအရာကပြိဿရေစောစောကကောင်းတယ်ကိုယ်အမူအရာမှာအခုကျတော့ကိုယ်အမူအရာကျတော့ကောင်းမြန်တယ်။နှုတ်အမူအရာကျတော့မပြောတတ်မဆိုတတ်ကျင်ကျင်းသိမ်မွေးစွာမပြောမဆိုတတ်တဲ့ပုံကုံမျိုးနဲ့လာလိမ့်မယ်။သေးတဲ့ကြမ်းမတ်မယ်နော်နံပါတ်၁ကိုယ်အမူအရာပြည့်ပြည့်ပြီးတော့နှုတ်အမူအရာဟာတယ်
မပြည့်ပြည့်တဲ့ပုဂ္ဂိုလ်ဒါဆိုရင်ဘုံမစင်ဘူးလားနံပါတ်၄ကိုယ်မူရာပြည့်ပြည့်တဲ့နှုတ်မူရာမပြည့်ပြည့်တဲ့ပုဂ္ဂိုလ်နံပါတ်၄နှုတ်မူရာပြည့်ပြည့်တဲ့ကောင်းမွန်တဲ့ကိုယ်မူရာရိုင်းဆိုင်တဲ့ပုဂ္ဂိုလ်မျိုးနဲ့နားလိမ့်မယ်ဟုတ်လားဒီနေရာမှာမလာနိုင်ဘူးလားနံပါတ်၃ကိုယ်မူရာလည်းမပြည့်ပြည့်ဘူးနှုတ်အမူရာကလည်းမပြည့်ပြည့်ဘူးပေဒါယတခါတခါမှာစိတ်ကောင်းလေတော့ရှိတဲ့ပုဂ္ဂိုလ်မျိုးလဲလာနိုင်မယ်။ဟောပုဂ္ဂိုလ်ခွဲလာ။နံပါတ်3ပုဂ္ဂိုလ်ကတော့ကိုယ်မူရာလဲရိုင်းဆိုင်နေမကောင်းဘူး။နှုတ်ကပြောတဲ့စကားနဲ့ရုပ်ရင်းကျမ်းတဲ့စကားတွေပြောပြီးတော့ဝင်လာနိုင်တယ်။သို့တော့ပြိတ္တရင်ဒီလိုကအဲ့ဒီအထဲမှာခံစားချက်တစ်ခုပေါ်လာတာနဲ့စိတ်ကောင်းလေးတစ်ခုပေါ်လာတဲ့ပုဂ္ဂိုလ်မျိုးလဲပဲဖြစ်ဖြစ်နေဒီတော့နံပါတ်3ကျတော့ကိုယ်မူရာလည်းမကောင်းဘူးနှုတ်မူရာလည်းမကောင်းဘူးသို့တော့တခါတခါမှဘာလေးကောင်းလားစိတ်ကောင်းလေးရှိတယ်လေဟုတ်လားအဲ့ဒီတဲ့သိုးလာတဲ့နံပါတ်4ပုံကကျတော့ကိုယ်မူရာကလည်းယုံရင်ကျန်တာနဲ့စိတ်အမူရာနှုတ်အမူရာကလည်းရိုင်းဆိုင်စွာပြောဆိုတတ်တယ်တခါတရံလေးတော့မှစိတ်ကောင်းမရှိတဲ့အလွန်သိုးသွမ်းတဲ့ပုံကတွေလည်းတွေ့ရပါလိမ့်မယ်နံပါတ်၄ကျတော့ကောင်းတာရှာလို့ရသေးတာမရလို့ဒီတော့နံပါတ်၄ပြီးတော့နံပါတ်၅ကျတော့ရှင်ဖြစ်သွားကြတယ်ပြိတ္တရေကိုယ်အမူအရာကလည်းကောင်းကောင်းမွန်မွန်သိမ့်သိမ့်မွေ့မွေ့နှုတ်အမူအရာကလည်းချိုချိုသာသာပြည့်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 သူတစ်ပါးရဲ့အပေါ်မှာအကျိုးလိုလာတဲ့စိတ်ဓာတ်အကောင်းနည်းနဲ့ပြိတ္တရေစိတ်ကောင်းကလည်းပဲအချိန်တိုင်းမှာရှိနေတဲ့ပုဂ္ဂိုလ်ဒီတော့လူပုဂ္ဂိုလ်ဘယ်နှမျိုးခွဲပြီးသားဘုသူခွဲပြီးထားတာလေရှင်သာရိပုတ္တရာကိုယ်တိုင်ခွဲထားတာပရိသတ်ကြီးကျေးဇူးတင်လိုက်တာခင်ဗျားတို့ရုပ်ဒီတရားမျိုးတစ်ခါမှမဟုတ်ဘူးဟုတ်လားဒီနေ့မှာစာအုပ်တွေရှားရင်ဟာဆိုင်ပွင့်ပွဲဆိုတော့လူတွေနဲ့ပတ်သက်တဲ့တရားကဟောရမှာဒီတရားတော့ဟောမှာပဲဆိုစောစောမှ gist ထုတ်လာဟုတ်လားပြီးတော့လူပုဂ္ဂိုလ်ဘယ်နှမျိုးလာနိုင်လဲကိုယ်အမူအရာရိုင်းစားပြီးတော့နှုတ်ချိုသားစွာပြောတတ်တဲ့ပုဂ္ဂိုလ်တွေလည်းဒါလိမ့်မယ်ဓမ္မမောရင်ပရိသတ်ကြီးနှုတ်ကိုယ်အမူရာယဉ်ကျေးသိမ့်မွေပြီးတော့နှုတ်ဝဲမူရာကြံတန်းစွာပြောဆိုတဲ့ပုဂ္ဂိုလ်လည်းနာလိမ့်မယ်။ဓမ္မမွေနံပါတ်3ပုဂ္ဂိုလ်ကိုယ်အမူရာလည်းရိုင်းဆိုင်နေနှုတ်အမူရာလည်းရိုင်းဆိုင်နေတခါတခါမှစိတ်ကောင်းလေးပေါ်လာတတ်တဲ့ပုဂ္ဂိုလ်မျိုးလည်းနာလိမ့်မယ်။နံပါတ်4ပုဂ္ဂိုလ်ကတော့ကိုယ်အမူရာကလည်းရိုင်းဆိုင်လိုက်တာနှုတ်အမူရာကလည်းဆိုသွားလိုက်တာရိုင်းဆိုင်လိုက်တာဘယ်သူအပေါ်မှာလဲစိတ်ကောင်းမရှိတဲ့ပုံကုန်မျိုးတွေပဲလာလိမ့်မယ်ဟုတ်လားကဲအဲ့ဒီလေးကြတော့အကောင်းပါသေးရဲ့လားအကောင်းမပါဘူးရင်အမငယ်နဲ့ပြိတ္တကြီးနံပါတ်5ပုံကုန်ကြတော့ကိုယ်မူရာကလည်းယဉ်ကျေးစွာပြောဆိုယဉ်ကျေးစွာနေတတ်တိုင်းတည်းနှုတ်မူရာကလည်းချိုချိုသားသားပြင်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 းနဲ့ပြောဆိုတတ်တယ်မိမိရဲ့စိတ်တဲ့အရင်ကအကောင်းလေးနဲ့အကျိုးလိုလာတဲ့ပုဂ္ဂိုလ်စိတ်ကောင်းရှိတဲ့ပုဂ္ဂိုလ်မျိုးလည်းပဲဖြစ်လိမ့်မယ်။ဒါတော့ဒီပုဂ္ဂိုလ်လူ၅မျိုးဟာဒီစဉ်ဘဝထဲမှာဒုပရိသတ်အများနဲ့ဆက်ဆံရတဲ့လူတွေအလုံးမတွေ့နိုင်ဘူးလား။တွေ့နိုင်တယ်ဒီလိုပုဂ္ဂိုလ်မျိုးတွေအဆုံးသတ်မှာပဲ။ဒုပရိသတ်ကတော့ဒါစည်းဝါးရေးရှာတဲ့နေပဲဆိုတော့တတိထားရမှာထားမှာဥစဉ်လို့ကြတော့တပည့်တွေနဲ့နေရတဲ့အခါနေပေါင်းစုံမြို့ပေါင်းစုံကမိဘမျိုးစုံကမွေးလာတဲ့သူများသားတွေကိုကိုသားလုံးပြီးတော့အုပ်ချုပ်နေရတဲ့အခါမှာဟာပြိတ္တရေသာသနာမှာယဉ်ကျေးသိမ်မွေးတဲ့သာသနာဝန်ထမ်းရဟန်းကောင်းလေးတွေဖြစ်ဖို့ရွေးချယ်တဲ့နေရာမှာဥစဉ်တို့ကအိတ်အကဲခတ်ရတယ်အာဒီကိုယ်တော်ကတော့ကိုယ်မူရာကတော့တော်တော်ကျန်ကျန်တန်းတန်းပဲသူ့ကိုမိသားထိုင်တာကိုပြည့်ပြည့်အောင်သင်ပေးရမယ်သူတို့ဒီကောင်စိတ်ကောင်းရှိတယ်ဆိုတာကိုကိုကအကဲခတ်တာဟုတ်လားအဲဒီလူ၅မျိုးကိုအရှင်သာရိပုတ္တရာကလည်းစာထဲမှာမိန့်ခဲ့တယ်လို့ဥစဉ်တို့ကလည်းအဲ့ဒါလက်တွေ့ဘဝမှာနေစဉ်ရွေးချယ်ပြီးတော့ဆုံးဖြတ်ရပါတယ်ဟုတ်လားပြီးတော့အားလုံးတို့ဒီမှာယူတိုပီးယားမိသားစုတွေပေါ့ဒကာကြီးဥယျာဉ်ဆုံးကဘယ်လိုလဲဟောဟာခင်ဗျာဥယျာဉ်ဆုံးဆိုကြီးမှတ်တာနည်းနည်းရှိပြီတော့30ခါခမင်းကျုပ်တယ်ကိုအများကြီးနေတယ်ကျုပ်မြင်ငယ်ဆုံးတော့မရှိသေးဘူးဟုတ်လားအော်ခမင်းအရှိဆုံးကအေးဟုတ်ပြီကောင်းပါလေငယ်လေးဒါဒီတရားမျိုးကငယ်လေးနာသိနေပဲဒါဖြစ်တဲ့ပြဿနာဟုတ်လားဖြစ်တဲ့ပြဿနာဟုတ်လားဒီတော့ပြိဿကြီးဒီလိုလူ၅မျိုးနဲ့နေတိုင်းဆက်ဆံတဲ့အခါမှာစောစောတုန်းကမြတ်စွာဘုရားမိန့်လိုက်တဲ့ဇာတ်လေးဘလောက်ကောင်းလဲ
အလုံးပြည့်တဲ့စွာပြည့်နေတဲ့အရှင်ပြည့်ပြည့်နေတဲ့မြင်းယထာကိုကျွမ်းကျင်တဲ့မြေတာတိန်ဒီလွယ်လွယ်ကူကူလေးနဲ့ဆွဲထိန်ပြီးတော့ရန်နိုင်ခဲ့တယ်လို့ပါပဲ။ဟောဒီလောကကြီးထဲမှာစီးပွားရေးနဲ့ပဲပညာရေးနဲ့ပဲလူမှုရေးနဲ့ပဲမှာစီးပွားရှာပညာရှာလူမှုရေးကျိုးစားနေကြတဲ့ပုဂ္ဂိုလ်မှရဲ့ ဟောဒီပြောရတဲ့လူငါမျိုးနဲ့ပြိတ္တာကြီးအမြဲတမ်းချီးတွဲလို့နေတဲ့အခါပြိတ္တာကြီးမိမိရဲ့စိတ်အလိုမပြည့်လို့ကောဒါလို့ခေါ်တဲ့ဒေါသတရားတွေမြပေါ်လာပြီးဆိုရင်ပြိတ္တာကြီးအဲ့ဒီဒေါသကိုတတိတရားလေးနဲ့မထိမှုဘူးဆိုရင်ねဒေါသကြောင့်ပောက်ကွဲသွားတဲ့စိတ်ကိုမထိလို့ယတနာတွေဖြစ်ပြီးတော့ပိတ်လိုက်ရတဲ့တဲကိုကမျိုးစုံမကြဘူးလား တိတ်တဲ့ဒေါသမတိနိုင်လို့ပိတ်လိုက်ရတဲ့နေရာကြီးပဲဒီတော့ကိုကအစတည်းကကိုခံယူထားရမှာငါကအများနဲ့မှီပြီးတော့ကြီးပွားမှုရှာနေတယ်ဆိုရင်ဒီအများဆိုတဲ့လူသားထဲမှာလူမျိုးစုံနားလိမ့်မယ်လာတဲ့လူတွေကိုငါကကောင်းွက်လေးတွေရှာပြီးတော့မေတ္တာသွင်းမှငါရဲ့တိုးတက်ကြီးပွားခြင်းဆိုတာရလိမ့်မယ်လို့ပြက်ပြက်သားသားခံယူထားဖို့လိုပါတယ်ဟုတ်ကဲ့ဒီတော့ အခုလူများလူငါမျိုးထဲမှာခွဲထုတ်လိုက်တော့ကောင်းတဲ့လူအကုန်လုံးပါရလားကောင်းတာတိအကုန်လုံးဘက်ဆိုကောင်းတာတယောက်ပဲပါတယ်ပြိတ္တာရည်ဒီတော့မကောင်းတဲ့ပုံကိုယ်တွေနဲ့ကောင်းတဲ့ပုံကိုလောကမှာဘယ်သူများလဲမကောင်းတာတွေကများနေတော့ကိုကကောင်းကောင်းမကောင်းကောင်းဒီလူတွေနဲ့ကင်းလို့ရပါမလားအေးဒါကြောင့်တချို့ကကြီးထားတယ်လေမကောင်းရင်အားလဲကင်းအောင်နေဟုတ်လား မကောင်းရင်ကင်းအောင်နေအခုမကောင်းပေမဲ့ကင်းအောင်နေလို့ရရင်တရားမှုဒီလူမျိုးစုံနဲ့ပဲစည်းဝါးရှာမှာဆိုအခုကျတော့နောက်ဘက်ဗာပြန်ရေးမလဲဆိုရင်မကင်းရင်ကောင်းအောင်နေဟုတ်လားမကောင်းရင်ကင်းအောင်နေမကောင်းမှန်းသိပြီးတော့ကင်းအောင်မနေနိုင်ရင်ဒါကို့မှားပဲအခုမကောင်းမှန်းတော့သိတော့သိမသွားဘူးလားကင်းအောင်နေလို့ရရင်ဒီလူတွေနဲ့စည်းဝါးရှာမှာဆိုကင်းအောင်နေလို့ပြောပြောမကင်းနိုင်တဲ့အတွက်ကိုယ့်ဘက်ကကော
မှန်လားမှန်လားအေးဒီတော့ပြိဿကြီးမကင်းနိုင်တဲ့လူတွေနဲ့တောင်းဝန်းနေတဲ့ဆက်နေရတဲ့အခါမှာလူမပြောနဲ့ကျွတ်တော့ဘုန်းကြီးတော့လူနဲ့မကင်းနိုင်တဲ့အတွက်ကောင်းအောင်နေရတာပဲမကင်းတော့ကောင်းအောင်ကိုယ့်ဘက်ကပဲဖြည့်ပြည့်ပြီးတော့တချို့အပြောမတတ်တဲ့လူရှာလာတော့လည်းပဲသီးခံရတာပဲဟုတ်လားအပြောမတတ်တဲ့ကိုယ်တော်လာတော့လည်းသီးခံရဘာလို့ကိုယ်မှမကင်းနိုင်လဲမကင်းမှတော့ကိုယ့်ဘက်ကကောင်းအောင်နေဘာနဲ့နေလဲကောင်းကွက်နေရှာပြီးတော့ကောင်းအောင်ပဲခွင့်လွှတ်ပြီးတော့နေအဲ့ဒါတိုးတက်ကြီးပွားကြောင်းပဲဟုတ်လားမှန်လားမှန်လားဒီတော့ဒီတည်းမှာကင်းအောင်နေဖို့ကောင်းအောင်နေဖို့ညပြောနေတဲ့အထဲမှာလာတဲ့ပရိသတ်ကိုပရိသတ်ကြီးခွဲခြားစရာမလိုဘူးဟုတ်လားမင်းပရိသတ်ကလာတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်တတိယကျွဲကုံတဲ့ပွဲစားကလာတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်သူစင်းရဲ့လူရန်စားကလာတာပဲဖြစ်ဖြစ်လူမျိုးစုံကတော့စိတ်ဝင်စားရင်လာကြမှာပဲအဲ့ဒီတည်းမှာခင်ဗျားတို့ကံကောင်းတာအခုခွန်ကြီးတွေကဒီနေရာမျိုးသိမလားတော့ခွန်ကြီးတို့သိမပါလားဟုတ်လားလာရင်ကျုပ်ပဲလာမှာစားမကောင်းရင်ရစတော့နဲ့မြင်ထားတယ်ရောက်ရောက်တာဟုတ်လားဟုတ်လားအဲ့တော့မကင်းနိုင်တဲ့အတွက်အကုန်လုံးကိုကိုကကောင်းကွက်လေးရှာပြီးတော့နေတတ်ပါစေတဲ့အရေးမကြီးဘူးလားကြီးကြီးတယ်ပြီးတော့ကောင်းကွက်လေးရှာတတ်ဖို့ဆိုရင်နံပါတ်၁ကိုယ်အမူအရာကတော့ကောင်းတယ်နှုတ်အမူအရာကြတော့ရိုင်းဆိုင်နေတဲ့ပုဂ္ဂိုလ်မျိုးပါလာရင်ပရိသတ်ကြီးဘယ်လိုကောင်းအောင်နေမလဲဆိုတာသိထားဖို့မလိုဘူးလားကောင်းအောင်နေတတ်ဖို့လည်းလိုသေးတယ်ဟာဆရာတော်ကတော့ပြောတယ်မကင်းရင်ကောင်းအောင်နေပြောတယ်ကောင်းကွက်နေရှာနေပြောတယ်ဒီကောင်ကကိုယ်အမူအရာတော့ကောင်းတယ်လော့အပြောဆုံးနေတဲ့ကောင်ငါဘယ်လိုကောင်းအောင်နေမလဲဘယ်လိုလို့ကောင်းအကွက်ကိုရှာမလဲလို့အမှန်ငယ်ပါနဲ့ရှင်သာရိပုတ္တရာကတခါလေးဆီးပြပြီးသားဟုတ်လားပန်းတကူသင်္ကန်းကောက်တဲ့ပန်းတကူဒူရင်ဆောင်တဲ့ပထီကြီးဟာပရိသတ်ရဲ့ပန်းတကူဆိုတာသိလခင်ဗျားတို့လည်းကြုံနေဝေးပဲဝေးလို့ဒါကြားပဲမကြားလို့မဖြေပဲမဖြေတာတော့ကျောဘာသာမှမကြားဟုတ်လားပတ်တကူသင်္ကန်းဆိုတာပြိတ္တရင်ခုလိုမျိုးဒါမျိုးရှယ်မဟုတ်ဘူးပတ်တကူဒူရင်ဆောင်တဲ့ကိုတော်ဆိုတာအမိုက်ပုံသွားအမိုက်ပုံကိုသွားသုတ်တန်ကိုသွားအဲ့ဒီမှာအမိုက်ပုံပေါ်မှာရှိနေတဲ့အဝတ်စလေးတွေကိုခြေမာလေးနဲ့ဆွဲဆန့်ကြည့်ခြေမာလေးနှစ်ဘက်ဒီဘက်လေးမှာခြေမာလေးနဲ့ဖိညာဘက်ခြေမာလေးနဲ့ဆွဲကြည့်ဆွဲကြည့်ပြီးလို့ရှိရင်သူကဒီအဝတ်စလေးကိုကောက်ပြီးတော့မှသင်္ကန်းချိုးရမှာဆိုတော့ဟော
Swe di la lo zi doare niya li go, oh di niya li ga swe li be, ta li do ma yu do bu so bi do. Kao ne niya li go, pi bi do ma, sop che ziu ya da. Ahoza do da vle da yi hao na yi niya da ga gong long kao ma ma. To do swe le niya si do do kao ne apain sa li yo ma ba go da. ပန်းတကူသင်္ကန်းကောက်တဲ့မထေကြီးဟာတဲ့ပန်းတကူသင်္ကန်းကောက်တဲ့အခါအဝဇ္ဇလေးတွေးလိုက်အဆွေးနဲ့အကောင်းကိုခွဲကြည့်ပြီးတော့အဆွေးကိုမယူဝဲနဲ့အကောင်းလေးပဲဖြဲယူသွားအဲ့ဒီအကောင်းအကောင်းလေးတွေပဲညာညာကြီးရအောင်စုပြီးတဲ့အခါမှာအဲ့ဒီအကောင်းလေးတွေစုဆက်ချုပ်လိုက်တဲ့အခါမှာသင်္ကန်းကြီးတထေစာရလာတယ်အဲ့ဒီသင်္ကန်းကြီးကအမိုက်ပုံကလာပြီးမဲ့သင်္ကန်းအရွယ်စားဖြစ်လာတော့ရှော်
ံအထိအဆင့်မြင့်တန်ဖိုးကြီးတဲ့အဆင့်ကိုရသွားတယ်။အဲတော့ပြိဿရေခုနကပြောသလိုကာယကံတော့ကောင်းတယ်။ဝစီကံမကောင်းဘူးဆိုတဲ့ပုံကိုမျိုးနိုင်လဲ။ဟောသူကအပြောတာဆိုတာသူ့ကိုအမူအရာကြတဲ့လေတော်သားပဲယဉ်ကျေးသားပဲလို့ကောင်းကွက်နေရှာလိုက်ပြိဿရေသူ့အပေါ်မှာကိုယ်မေတ္တာလေးပါမသွားဘူး။ကိုယ်ဘက်ကအကောင်းလေးမြင်လိုက်တာနဲ့သူ့မေတ္တာကိုယ်မေတ္တာညှန့်သွားတဲ့အခါဘာပြဿနာမှမရှိတော့ဟုတ်လားဒါကြောင့်အဲ့ဒီလိုကာယကံကောင်းပြီးဝစီကံမကောင်းတဲ့ကိုတန်တကုသင်္ကန်းကောင်းတဲ့မထေကြီးလိုပဲစိတ်ထဲမှာအောင့်မေ့ပြီးတော့ကောင်းတဲ့ကာယကံလေးပဲယူလိုက်ပါတဲ့သူ့ရဲ့ဆိုးတဲ့ဝစီကံကြီးကိုမကြားရအောင်ဆောင်ပြီးတော့ဘူးထားလိုက်သူအပြောတာဆိုတာကာယကံကကောင်းသေးတာပဲကိုယ်မူရတလောက်ကောင်းနေတာပဲတိမ်မွေ့နေတာပဲလို့ယူလိုက်ကောင်းွက်လေးရှာလိုက်ရင်ပြိတ္တရေဒေါသပြေမသွားဘူးလားပြေသွားတယ်ဒီဒေါသထိန်းတတ်ဖို့ဆိုတာမလွယ်ဘူးပြိတ္တရေနီးမသိထားရင်ထိန်းလို့လွယ်ပါမလားအဲဒါကဥစဉ်တို့ကဒါလက်တွေ့ပဲဥစဉ်တို့ကဒီလိုပဲကိုယ်တပည့်တွေဆိုကြည့်ရတာတချို့တပည့်တွေဆိုရင်ဟာတပည့်နာဦးမင်းကွာအကျော်တလုံးတက်တယ်လားမင်းအကူမူရလေးကရင်ရင်ကြီးကြီးတိမ်ဝင်ဝင်ဆရာတော်ကြီးနဲ့တွေ့တယ်ဆိုရင်လောလေးချူယိုယိုချူချူလေးနေလိုက်မင်းသိပြီးတော့လူတော်ဖြစ်သွားမင်းသူ့ကိုပြင်ပေးလိုက်အာသူသဘောပေါက်သွားတယ်။ဟာဆရာတော်ဂျေဇုတင်လိုက်တာ။ကျုပ်ဥစ္စေတပါးကအဲ့ဒီလိုမျိုးလေးပြင်ပေးလိုက်တာတော့ပုံစံကျပါ။ဟုတ်လား။ဒါကြောင့်ကိုယ့်ဘက်ကသာကောင်းကွက်လေးရှာလူတိုင်းလူတိုင်းမှာအကောင်းလေးတွေမတွေ့ရဘူးလား။အေးဒါကြောင့်မကင်းတဲ့အတွက်အဲ့ဒီကောင်းကွက်လေးတစ်ခွက်ရှာလိုက်ရင်တယောက်ချမ်းသာမသွားဘူးလား။ဟောလူတယောက်စီကနာမဲ့တောကဒုက္ခမရှိတော့ဘူး။နောက်တယောက်ကြတော့ဝစီကံအပြောကတော့ကာယကံကိုယ်မူရကတော့ကောင်းပါလေဝစီကံအပြောကြတော့မတက်လိုက်တာဝစီကံဒုဒုအပေါက်ပြောတဲ့လူတွေမရှိဘူးလားရှိတယ်ပြိဿရအဲ့ဒါလေကိုကဆရာဖြစ်လာတယ်ကိုကလူကြီးဖြစ်လာတယ်ကိုကလုပ်ငန်းရှင်ဖြစ်လာတယ်ကိုကအများစုရဲ့ခေါင်းဆောင်ဖြစ်လာတယ်ပူပြီးခရီးဆိုင်ရတယ်ဦးစင်းတို့ဆိုရင်ဒါသိကြီးသေးတာမှမဟုတ်ပဲねဒေါသရှိသေးတာပေါ့အလုံးကြီးသေးတာပေါ့သို့တော့လုံးခဲ့တဲ့၄-၅နှစ်ကရှိတဲ့ဒေါသစိတ်နဲ့အခုဒေါသစိတ်အများကြီးကွန်ပါတယ်။ဘာကပြင်လိုက်တာလဲ။ငါကြောင်းတိုင်ဘုံကြီးဆိုတဲ့အသိစိတ်ကနေပြီးတော့အကုန်လုံးကိုစောစောကပြောတဲ့နီးနီးနဲ့ကောင်းကွက်လေးရှာရှာပြီးတော့ကြည့်ရင်းနဲ့သူ့ကိုတွဲခေါ်တွဲခေါ်ပြီးတော့ပြင်ပေးတဲ့အကျင့်လေးရတာတဲ့အခါမှာကောင်းကွက်ရှာတတ်တော့ကိုယ်လည်းတတ်တာသူလည်းထွတ်တတ်ပါ။ဟုတ်လား။အဲ့တော့တချို့အပြောဆိုပါပရိသတ်ကြီးဒုထိုးပေါ့ယုံရင်ကြမ်းတဲ့စကားတွေနဲ့ပြောနေဟဲ့ငါဟဲ့နဲ့ပြောလာပြီဆိုရင်အဲ့တော့ပရိသတ်ကြီးဦးစင်းတို့ဆိုရင်အသက်မကြီးသေးပါဘူး40ကျော်ပဲရှိသေးတာတချို့ကြတော့လဲဆရာတော်ဟာတချို့ကြတော့လဲအပြောကောင်းတယ်ဆရာတော်ဘုရားကြီး तू ကပြောကောင်းတယ်ညကိုဆရာတော်ဘုရားကြီးဆိုကျသိနေပြန်ထားတာဟုတ်လားအဲ့တော့ပရိသတ်ကြီးအပြောဆိုတိတ်သိမ်မွေ့သွားတဲ့ပုံကိုယ်ရင်းရှိတယ်လို့ဆရာတော်လို့ဖြစ်နေပြီလို့ပြောတယ်တချို့ကလဲငယ်ငယ်ချင်းတွေတွေ့တာလဲပါတချို့ကလည်းပဲကိုယ်နဲ့ဓာတ်လို့ဟာဟဲ့ကောင်မြင့်တယ်ဟုတ်နေပါလားကွာမြင့်တဲ့နိုင်ငံလုံးနာမည်ကြီးနေပါလားသူကလည်းပြောတယ်ကိုကြည်နဲ့ကဩော် तू ကဒီလိုပြောနေကြအလေးထားပဲဒီလိုမျိုးနဲ့ခါတာတခါတလေကျတော့ပြိဿရေကိုတနည်းကမန်းလေးသွားတယ်ငယ်ငယ်ချင်းတွေတွေ့တယ်တွေ့ရောကိုကတော့သူ့သတိရလို့သွားပြီးတော့ဟာငါတငယ်ချင်းကြောင်းထိုင်နေတယ်ငါသွားပြီးတော့တခုတော့လှုံ့အောင်ပဲသွားနေတာကျောင်းလေးဝင်ဝင်ကိုယ်တော်ကပါလာတဲ့ဒကာဒကမတွေအတိုင်းဝိုင်းတွေသူမမြင်တော့ဘူးငယ်ငယ်ချင်းဆိုပြီးတော့ဟာရောက်ပါမိမိတို့ကလာတာတော့ဟာမှာသွားရောဟုတ်လားအဲ့တော့ပြိဿကြီးကိုကပြိဿကြီးသူ့ရဲ့အပြောအဆိုကိုအာယုံပြုတယ်ဟာဒီကောင်ကနာမည်ကြီးနေတယ်ငါ့ကိုဒီလိုဆက်ဆံရတာဆိုကိုကသာကိုယ့်ဘက်ကိုအကုန်လုံးအာယုံစိုက်ပြီးတော့မြင်လိုက်လို့ရှိရင်အာပြိဿကြီးပြဿနာပေါ်မလာဘူးလားဟိုးက
ချက်ချင်းပဲတရားတော်မကြီးကတော့သူတို့ဆရာတော်ရောက်မှခေါ်တော့ဖယ်ကျင်းနဲ့မလဲဟုတ်လားမလီကျုပ်တည်းအဲ့လိုပဲဒီကောင်းကြီးခမရကျောင်းပေါ်ရောက်ရင်ကြည့်မလီအပြောတာဆိုတာခမရတို့ရှိတာတွေကုန်ချကျွေးလိမ့်မယ်ဆိုမလီတော်သေးတယ်ဗျာထင်းတဲ့အတိုင်းပဲဟုတ်လားဟာမင်းအဲ့ဒီမှာလှုပ်ပါအဲ့ဒီမှာကော်ပြီးပြောပါလှုပ်ပါရှိတာလေးလှုပ်ကြပါဦးကျွေးကြပါဦးဆိုတော့ဩတယ်ဖုန်းဖုန်းပြောတာဟုတ်သားပဲမလီတော်သေးတယ်ဟုတ်လားအဲ့တော့ပြိတ္တရင်တချို့ကအပြောမတတ်ပေမဲ့စိတ်ရင်းအကောင်းရှိတဲ့အခါကာယငံအမူအရာတွေအကောင်းနဲ့ရှာလို့မတွေ့ဘူးလားတွေ့တယ်အဲ့ဒီပုံကိုမျိုးကြတော့ဘာနဲ့တူလဲဆိုရင်အလွန်ကြီးမင်းအေးမြနေတဲ့ရေကန်လေးမှာရေကန်ဆိုရင်ပြိတ္တရေမော်တော့မရှိဘူးလားဟောအမောကရေမော်တွေဖုံးနေတယ်လို့ပဲရေမော်တွေဖုံးနေပေမဲ့ဒီမော်ကိုဖယ်လိုက်ရင်အောက်မှာပါရှိတယ်လူနှလုံးသားကိုအလွန်အေးချမ်းစေတဲ့ရေအေးအေးတွေရှိတယ်ဒီတော့ကိုကဒီရေအေးအေးတောက်ချင်တယ်ဆိုရင်တော့အပေကရေမော်မော်ကရေမော်လေးကိုတော့ဖယ်ပေးရမှာပေါ့ဖယ်မပေးဘဲနဲ့ရေအေးရပါမလားအဲ့တော့အလွန်ပူပြင်းတဲ့လူရသည်မှာအလွန်ဆာလောင်ပြီးတော့နှလုံးသားတွေပူလောင်နေတဲ့အချိန်မှာရေအေးတစ်ခွက်တောက်ချင်တယ်ရေကန်သားသွားတဲ့အခါဟာရေကန်ကလည်းရေမော်တွေနဲ့ကွာမတောက်ချင်ဘူးဆိုရင်ကိုရောရေတောက်ရပါမလားတောက်ရဘူးဘယ်တိုင်းရေကြံရှိရင်ရေမော်ရှိမှာပဲဘုဒ္ဓဆင်လူသားတွေမှာအကုန်လုံးကောင်းတယ်ဆိုတော့မရှိနိုင်တော့ပရိသတ်ဝစီကံမကောင်းပေမဲ့ကာယကံအကောင်းတော့ရှိအောင်မှာဆိုတော့ညှော်လင့်ပြီးတော့အေးရေမော်လေးကိုလက်ကလေးနဲ့ရက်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 ဖယ်လိုက်တော့မှအတွင်းမှာကြည်စင်အေးမြနေတဲ့ရေလေးကိုလက်ခုပ်လေးနဲ့ခတ်တော့လိုက်တာနဲ့ပရိသတ်ကိုရောနှလုံးစိတ်ဝင်အေးချမ်းမသွားဘူးအဲ့ဒါပဲပရိသတ်ဝစီကံမကောင်းမင်းနဲ့ကာယကံအကောင်းလေးရှိတဲ့ပုဂ္ဂိုလ်တွေလာကြပြီဆိုရင်လည်းပဲအလုံးသောတို့ဓမ္မဆွေတော်မျိုးတော်တွေကမြင်တတ်အောင်မြင်ကြည့်တတ်အောင်ကြည့်ပြီးတော့ခွင့်လွန်တဲ့မျက်လုံးလေးနဲ့ဆက်ဆံလိုက်ရင်ရေစင်ရည်အီလေးကိုနှလုံးသားထဲအေးသွားအောင်တောင်းလိုက်ရသလိုပါပဲအဲ့ဒီပုဂ္ဂိုလ်အိတ်ထဲကပါလာတဲ့ဒေါ်လာတွေကျပ်ငွေတွေအကုန်လုံးကျန်ခဲ့မယ်ဟုတ်တယ်မလားဒါကငါတိထားဖို့လိုတယ်ပြိတ္တရေဟာဒီလူကအပြောမကောင်းပေမဲ့ကာယကံအကိုချင်းတရားတော့ကောင်းတယ်ဆိုရင်တော့သူ့ဝါဒအတိုင်းလိုက်ပြီးတော့ဟောတော့ follow လေးလိုက်ပါအေးကွာမင်းတို့ကဟုတ်လားအာအကေဥပါညာရှောက်ရောပြီးတော့ဟောလဲကိုယ့်ဘက်ကနေပြီးတော့ကောင်းကွက်ဆရာပြီးတော့ကောင်းကောင်းလေးနေရာပေးလိုက်ရပြိတ္တရေကိုကသူ့စီကအိတ်ရလာတဲ့ဒေါ်လာနဲ့ကိုယ့်စီ300ညော်တာဆိုသူ့ဒေါ်လာကြံခဲ့ဖို့မလိုအပ်ဘူးလားအဲဒေါ်လာတွေဖောင်းဖောင်းလေးလိုချင်အဲ့ဒါအဲ့ဒီဆုံးဟုတ်လားအဲ့တော့ကာယကံမကုစီကံဟောနောက်ထပ်လာတဲ့သူကြတော့ကာယကံအကောင်းနဲ့မတွေ့ဝစီကံအကောင်းနဲ့မတွေ့နှစ်ခုလုံးတွေ့သေးရဲ့လားကိုမူရာကလည်းလာရက်ဖိုက်တင်ပြီးလေးတော့မဲ့ပုံစံနဲ့ဝင်လာတယ်နှုတ်ကလည်းတခါလဲကြရရေစိုးဆိုအမနာပါလေမင်းတို့ဆန်ပါလေကွာမင်းတို့ဌာနပါလေဘယ်တော့မှဖြစ်နေဒီလိုလူမျိုးလည်းလာရင်လာလိမ့်မယ်လာပြီဆိုလည်းပြိတ္တရဲ့အမငယ်နဲ့ဩဒီလူနှစ်ခုလုံးတော့မကောင်းဘူးတခုခုကောင်းတာလေးများပါမလားလို့ကိုယ့်ဘက်ကကောင်းပွက်လေးနဲ့စောင့်ကြည့်လိုက်တော့ဩငါတို့လောက်ရိုင်းဆိုင်နေတာမင်းတို့ကောင်းအောင်စိတ်မဆိုးကြဘူးလားကွာဒီကွာငါမင်းတို့စိတ်စမ်းလာပါဆိုပြီးတော့စိတ်ကောင်းလေးတစ်ခါဝင်လာလိုက်ရင်လည်းပြိတ္တရေအိမ်ဖောင်းမှုအကြောင်းကပါလာတာပဲဟုတ်လားကိုကအဲ့စိတ်ကောင်းပေါ်လာတဲ့အချိန်လေးကိုစောင့်ပြီးတော့ဖမ်းယူပါပါဟုတ်လားမဟုတ်ဘူးလားအဲ့တော့ပြိတ္တရေအဲ့ဒီဥပမာကြတော့ဘာနဲ့ပေးထားလဲဆိုရင်လူရည်ဒီမှာရည်စာလုံးလုံးအလွန်ပူလောင်ပြင်းပြစွာနဲ့ရေကိုရှာလိုက်တာရေကန်လည်းမတွေ့ရေသွင်းလည်းမတွေ့ရေအိုးလည်းမတွေ့မတွေ့ရင်မတွေ့ရင်လည်းစိတ်တွေလည်းမောပြီးတော့အပူတွေနဲ့တော်တော်ခံစားနေရတဲ့အချိန်မှာနွားချီရခွက်လေးထဲမှာရေလေးနည်းနည်းကဟာအပေါ်ကအမှုန်လေးနဲ့ဆန်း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 နဲ့နွားချီရခွက်လေးထဲမှာပဲရေကသွားတွေ့တယ်ဘယ်မှာသွားတွေ့အဲဒီလူရဲ့စိတ်ကပြိတ္တရေကာယကံလည်းမကောင်းဘူးဝစီကံလည်းမကောင်းဘူးတခါတခါမှစိတ်ကောင်းလေးပေါ်လာဆိုတော့နွားချီရခွက်ထဲကရည်အစင်တော်ပဲရှိတယ်။ပြိတ္တရေနွားချီရခွက်ထဲကရည်လည်းပဲပါတယ်။ရည်ပဲခင်ဗျားတို့အခုရည်ရှာနေတာမို့လား။ဟုတ်လားမဟုတ်ဘူးလား။အဲ့တော့နွားချီရခွက်ထဲကရည်ကဲရည်တော့တွေ့မနေဘူးလား။ကိုယ်ကလည်းရည်လို့မနေဘူးလား။ဆန်တော်မုတ်သိနေပြီဒီရည်ကိုတောင်းရမှနှလုံးကအေးအေးချမ်းချမ်းဖြစ်သွားမှာကဲဒီကိုပြိတ္တရေဘာနဲ့ခတ်ဘလို့တော့ကိုတောက်ခွင့်ရအောင်ဘလို့ကြိုးစားကောင်းွက်ရှာတတ်ဖို့မလိုအပ်ဘူးလားဩငါကရေရှာနေတာငါနှလုံးသားကရေနဲ့တွေ့မှအေးချမ်းမှာတွေ့လိုက်တဲ့ရေကလည်းရေကံကရေမဟုတ်ရေအိုးတွေကရေလည်းမဟုတ်ရေတွင်တွေကရေလည်းမဟုတ်
นวัชยากวเทกาจีลีเนเนตางาตุยนีเดทีรอจีตองยาโบเวอิจีเดปริตัยทีเยโกคนเนคันนายเนออกกะชุ่มเมปานามาทีโกปริตัยโกกะละกุเนคันนายเนนวัชยากวเนละกุกะอะดุลาวสิรอบามาสินซามะเนเนอโบอะมุงนีเดโกลิบะทอกงบิรอหมกบิรอมาอมุงนีเดชินเนเนဖြစ်သွားတဲ့ခြင်းရှုခနဲ့တစ်ချက်တောင်းနိုင်ဒီနေနေလေးဟာကိုယ်ရင်နဲ့ရမှာလား ဒါပဲပြိတ္တိစီဝါရှာတဲ့နေရာမှာအများနဲ့နွယ်လာရင်ကိုကနွားချီရွက်လောက်ပဲရှိတဲ့ခြေလေးပဲကိုကရေရှာတဲ့လို့ဆိုတော့နည်းနည်းလေးပဲရအောင်သိမ့်ယူရမှာပဲအဲ့ဒီခြေကိုကောင်းွက်ရှာပြီးကိုဘယ်လိုတောက်မလဲဒါပဲစဉ်းစားရအောင်သဘောပေါက်ပြီလားဟေးသဘောပေါက်ပြီဒါဆိုရင်ပြိတ္တိနံပါတ်၄ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်လဲခင်ဗျားတို့ကလည်းကျုပ်ကဟောကောင်းတယ်ကျုပ်ကဘာမှမစားသေးခင်
ကြောင့်ကလည်းရိုက်ဆိုင်ကြံတဲ့နဲ့ဘယ်သူအပေါ်ကိုမှတခြင်းလေးတော့မှစိတ်ကောင်းမရှိတဲ့ပုဂ္ဂိုလ်မျိုးလဲလာလိမ့်မယ်မလာနိုင်ဘူးလားလာနိုင်နေပြိတိုင်းအဲ့ဒီပုဂ္ဂိုလ်မျိုးလာပြီဆိုရင်တော့ဒါတော်တော်အရေးကြီးတဲ့ပိုင်းဖြစ်လာတယ်ကောင်းွက်ရှာစရာရှိသေးရဲ့လားကိုယ်အမူအရာကောင်းနဲ့ရှာလို့မရနှုတ်အမူအရာပြောဆိုနဲ့ကောင်းွက်ရှာလို့မရ တဲ့ချင်းလေးတောင်မှသူများအပေါ်မှာစိတ်ကောင်းတစ်ချက်မရှိတဲ့ပုဂ္ဂိုလ်လာပြီဆိုရင်ပြိတ္တိအဲ့ဒီအခါကျတော့ဝိုင်းကုန်ပြီးတော့ဆွေးနွေးရတယ်ဟာလာပြီဟုတ်လားလူမိုက်တော့လာနေပြီမင်းတို့ကြည်ကြသတိထားကြဟုတ်လားသတိထားပြီးတော့အကုန်လုံးကနေရဲဘော်သတိတက်နှက်ထားလိုက်ကိုမြေလုံးကနေသူကြည့်ဒီမြေလုံးကနေသူကြည့်အကုန်လုံးကစူးစိုက်ကြည့်လိုက် ပြိတ္တိသူဟာမကောင်းမှုပြောခွင့်ရပါအောင်မလားလုတ်ခွင့်ရရပါအောင်မလားဟာပြိတ္တိစိတ်ရိုးစိတ်ဆိုးစိတ်ညစ်ခြင်းနဲ့ကိုယ့်ကိုဖျက်ဆီးလို့ရပါအောင်မလားဟာငါပြောလို့မဖြစ်ဘူးငါကအကုန်ဆောင်ကြည့်နေတာတယောက်ထည့်ကြည့်နေငါဒီကောင်ဘေဘီလုတ်သွားလို့ရတယ်အခုအကုန်လုံးကငါဆောင်ကြည့်နေတာဒီကောင်သတိတွေဝင်မလာဘူးလားဟာငါပြောလို့မဖြစ်ဘူးကိုယ့်ဘက်ကြည့်တော့လည်းငါကြည့်နေဒီဘက်ကြည့်တော့လည်
ဘာနဲ့ဥပမာတူလဲဆိုရင်အလိုရှိလျားတဲ့ခရီးကြံကြီးကိုသွားနေတဲ့ပုဂ္ဂိုလ်ခရီးကလည်းမဆုံးနိုင်သူရောက်နေတဲ့ခရီးကလည်းဟိုဘက်စနိုင်ရင်လည်းရွာဝေးဒီဘက်လည်းရွာဝေးသူခံစားနေရတာကြီးတယ်လည်းမော့ပန်းပြီးတော့အလိုဆင်းရဲတဲ့ယောဂဝေဒနာကပ်နေတယ်ဆိုတဲ့အခါမှာပရိသတ်ကြီးမြင်ရတဲ့လူကဒီလူကိုကြည့်ပြီးတော့ ဩ ဒီလိုအတော်ပင်မဆင်းရည်ပြီးယောဂဝေဒနာလည်းနှိမ့်ဆက်နေပြီတို့တော့ဒီလိုယောဂဝေဒနာသက်သာရသက်သာကြောင့်ရဖို့ရတော့ဈေးကုပေးဖို့ဟိုဘက်ရွာသွားလို့လည်းအဝေးကြီးမသွားနိုင်ဘူးဒီဘက်ရွာလိုက်ဖို့တော့လည်းပို့လို့မရဘူးအဝေးကြီးဈေးဝါးကလည်းဒီနားမှာမရှိဆိုတော့ပရိသတ်ကြီးကယ်လို့ရနေတာမရနိုင်တော့ဩော်ဒီလူကာယကံလည်းမကောင်းဝစီကံလည်းမကောင်းစိတ်ကောင်းတယ်ဒီလောက်မရှိတာ ဒီသူစိတ်တည်းမြင်မြန်ပြင်ပြီးတော့ငရဲကလွတ်ပါစေဒီပုံစံကြီးနဲ့သွားရင်တော့သူငရဲကိုရောက်လိမ့်မယ်လို့ကရုဏာလေးတော့တတ်လိုက်ဩတဲ့ဒေါသမချစ်နဲ့ဩပရိသတ်ဒေါသဖြစ်လို့ရပါမလားကရုဏာပဲတတ်လိုက်တော့ခရီးနာမှာဘယ်လို့မှကယ်လို့မရတဲ့လူကိုစုတ်တက်တက်နဲ့ဒီလိုတော့ဒီတိုင်းဆိုရင်သေတော့မှာပဲငါလည်းမတတ်နိုင်ဘူးမကယ်နိုင်ဘူးလို့ဖြစ်နေရတယ်လို့ပဲ ဒီလောက်အကုသိုလ်ကာယကံအကုသိုလ်ဝစီကံကြီးနဲ့စိတ်ကြံကြီးကိုပိုင်ထားတဲ့ပုဂ္ဂိုလ်ဒီတန်းကြီးဆက်သွားရင်တော့သူတော့ငရဲပဲရောက်တော့မှာပဲလို့အဲ့ဒီလိုသာခံစားလိုက်ကိုယ်မှာဒေါသရပါအောင်မရဘူးကရုဏာလေးပေးလိုက်ရတယ်သဘောပေါက်ရဲ့လားကဲပရိသတ်ကြီးလူမိုက်လေးယောက်တော့ခုံသွားပြီလူကောင်းတစ်ယောက်ပဲကြံတော့တယ်ပြောစရာလိုသေးလားကာယကံကောင်းလဲကောင်းတယ်ဝစီကံကောင်းလဲကောင်းတယ် သူတပိုင်းအပေါ်မှာလည်းကောင်းကျိုးတွေဝင်ဝင်ဆက်ဆံတဲ့ကုညီတတ်တဲ့စိတ်ကောင်းရှိတဲ့ပုဂ္ဂိုလ်မျိုးလေးလည်းလာလိမ့်မယ်ပရိသတ်ရဲ့အဲ့ဒီလိုပုဂ္ဂိုလ်တွေကြတော့ကောင်းကွက်ကိုယ်တော်ရှာစရာမလိုပါဘူးသူကကောင်းလို့ကိုယ်ကတော့မှပြီးဆက်ရတာအမရဖြစ်တတ်ပါလေဒီတော့အဲ့ဒီလိုလူမျိုးလေးနိုင်ရင်လာမှာပေါ့လောကမှာတော်တော်များများကအဲ့ဒီလိုလူမျိုးဟာရှာသလားပေါ်သလား ရှားတယ်ဒီတော့ရှားပါတဲ့လူရောက်လာရင်လည်းတို့ကံကောင်းနေလို့အောင်းမိလိုက်ပေါ့မရောက်လာရင်လည်းကြံတဲ့လူတွေကိုအခုနေဖို့ထိုင်ဖို့နီးတယ်ရမသွားဘူးလားရသွားတယ်ဒါကြောင့်ဒီကနေ့တရားကဘာတရားလဲ
ောင်းခွက်ကိုရှာဟုတ်လားဘောင်ဝေပြုမင်းကငယ်သေးတယ်မင်းပူပြီးတော့ပြူဆဲရတယ်ဒါလည်းငယ်သေးတယ်ငါလည်းပြူဆဲရတာပဲဟုတ်လားဒီတော့ပြိဿကြီးပြောချင်တာကဟောဒီလူဘွားကြီးရဲ့မှာတိုးတက်ကြီးပွားတဲ့ခေါင်းဆောင်တယောက်ဖြစ်ခြင်းနဲ့အစဉ်တမ်းမြင်တဲ့ပညာရှင်တယောက်ဖြစ်ခြင်းနဲ့ပိုင်ဆိုင်မှုကြွယ်ဝတဲ့စီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်ခြင်းနဲ့ဆိုရင်လောကမှာတွေ့ကြုံလာနိုင်တဲ့ဟောဒီလူငါမျိုးကိုအခုပြုပြင်တဲ့စိတ်ထားလေးနဲ့ကောင်းကွယ်လေးကိုပေါင်းပြီးတော့ရှာပေးလိုက်မယ်ဆိုရင်အလွန်အရှင်ပြင်းပြင်းနဲ့ပြည့်စုံတဲ့မြင်းယထာကိုအလွန်ကျွမ်းကျင်တဲ့ယထာဒိန်နဲ့ကောင်းကောင်းပိုင်ပိုင်နိုင်နိုင်ထိမ့်သိမ့်လိုက်နိုင်တယ်လို့ပါပဲလောကကြီးမှာတွေ့ကြုံလာတဲ့ဟောဒီလူငါမျိုးနဲ့တွေ့ကြုံတိုင်းမှာကိုယ့်ရဲ့ကာယကံဝစီကံမနောကံနေမှာထောသာကင်အောင်ကောင်းွယ်လေးရှာပြီးတော့အကောင်းလေးတွေကိုရအောင်ယူတတ်ရင်ရှင်တော်မြတ်ဘုရားကအဲ့ဒီပုဂ္ဂိုလ်မျိုးမှာတတိသရွယ်ကုံနေပွင့်စားဆိုရင်လည်းတတိသရွယ်ကုံနေပွင့်စားတဲ့အခါသူတော်ကောင်းပါပဲလူတော်တယောက်ပါပဲဆင်းရဲသားဆိုရင်လည်းဆင်းရဲသားအားလုံးတွေကသူတော်ကောင်းလူတော်တယောက်ပါပဲရှင်ဘယေဆိုရင်လည်းအလုံးသူတော်ကောင်းစိတ်တဲ့ရှင်သူတော်ကောင်းစိတ်ရှိတဲ့ရှင်မင်းပါပဲအင်းရှင်မင်းသားဆိုရင်လည်းအလုံးသူတော်ကောင်းစိတ်ရှိတဲ့လူတော်လူကောင်းအင်းရှင်မင်းသားပါပဲဒီတော့လူတော်လူကောင်းသူတော်ကောင်းဆိုတာစီးပွားဥစ္စာရာဒုက္ခုံသိနဲ့ခွဲလို့ရပါမလားမရဘူးဒီလောက်ဆိုရင်ဒုပိဋကသဘောပေါက်ပြီလားပေါက်ပြီမဲ့ကျုပ်တရားမသိသေးဘူးကြာကျုပ်ကအခုမှဇက်တော်ဟာစမှာဟုတ်လားဟောဒီတရားဒေသနာတော်မြတ်ကိုပြည်သူရှင်တော်မြတ်ဘုရားပြန်မှာဟောကြားခဲ့တာလဲဆိုရင်အက္ခလဝစီတီမှာဟောခဲ့တာပြည်သူပြောကြည့်ပါစီတီနဲ့အက္ခလဝစီတီဆိုတာအရေခါကြီးကန်းငယ်နှလုံးဆင်းရေကန်းငယ်နှလုံးဆင်းရေးချခါပေါ့ဟိုဘက်ကလာကြည့်ဟိုဘက်ကဝါအက္ခလဝစီတီဆိုတာအခုတော့ပြည်သူမြင်နေရတဲ့ရွှေစကုံစီတီမျိုးကိုပြောတာမဟုတ်ဘူးအကလဝဘလူပိုင်နဲ့တစ်ပင်ကြီးဘသူပိုင်တာလဲအကလဝဘလူပိုင်နဲ့တစ်ပင်ကြီးမှာခိုခင့်တော်ကပူဇော်ရာကိုးကွယ်ရာကိုဇေတီလို့သတ်မှတ်တော့ခိုခင့်စကားနဲ့ဆိုရင်အကလဝဘလူကြီးရဲ့တစ်ပင်ကြီးကိုလူတွေကနေပြီးတော့ကြောက်ကြောက်နဲ့နားပြီးတော့ကိုးကွယ်ပူဇော်ကြတော့အဲ့ဒီတစ်ပင်ကြီးကိုလူတွေကဘာခေါ်လဲဆိုရင်အကလဝဇေတီလို့ဒီလိုခေါ်တယ်ဟုတ်လားရောအဲ့ဒီအက္ခလဝဇီတီဆိုတဲ့အက္ခလဝဘလူပိုင်တဲ့တစ်ပင်ကြီးအမိပြုတ်ပြီးတော့ဘုရားသခင်သုံးနေတဲ့အချိန်ပြဿနာကဘာပေါ်လဲဆိုရင်ပြိဿယမြတ်စွာဘုရားကအဲ့ဒီအချိန်မှာညာနေကိုချက်သားတော့တရားဓမ္မပေါင်းသူတော်ကောင်းတွေကကြောက်အလူကိုလူမဲဆိုရင်သင်တို့ဒီကြောင်ငါမျိုးကိုအလူခံဝင်ရပြီဘာဘုရားမင်းတို့ကိုကြောင်အလူခံဝင်ပြီးလိုက်ပြီလို့ညာနေကိုကြောင်အလူခံဝင်ပြီးလိုက်တဲ့အခါရသကြဝသတိနေပေါ်လေကိုကြီးညိုတယ်ဘုန်းကြီးကျောင်းနေမှာကျောင်းနေဆောင်ကြလူကြတန်းညာကျောင်းလူဖို့အလူခံပုံကိုယ်ကြီးရှိပေမဲ့လူတိုင်းကလည်းမလူနိုင်တဲ့အခါတချို့ယဟန်နေကြတော့လေကိုကျောင်းကိုဆောင်ပြီးတော့ရှာကြရတာဟုတ်လားအဲ့တော့အာလဝိတိုင်းသားကယဟန်တော်တစ်ပါးကဟာတို့တော့ကျောင်းလူမဲ့လူမရှိဘူးပဲကိုကျောင်းကိုဆောင်ပါပဲဆိုပြီးတော့ပြိဿတွေသစ်ရှာထွက်တာဘာရှာထွက်လဲကျောင်းသစ်မရှိဘဲနဲ့ရှာလို့ရဆောင်လို့ရပါအဲ့ဒီရှားပြီးတော့တစ်လုံးထွေချောချောမောမောတစ်ဖြောင်းနေတဲ့တစ်တွေရှားရှားပြီးတော့ခုတ်ရင်းနဲ့တော်တော်လေးအလုံးအထည်ချောချောလှလှကောင်းတဲ့တစ်ပင်ကြီးတပင်တွေ့တဲ့အခါဟာအလုံးတိုင်းကယဟန်ဝမ်းသာစွာနဲ့လေရေရင်းကြီးကန်ကြပြီကြောင်းတိုင်ကောင်းကောင်းတော့ရပြီငါတို့ဘယ်သူမှမလူနဲ့ကိုเจ้าကိုဆောင်းရမှာပဲဟုတ်လားအဲ့တော့အလုံးတိုင်းသားကိုတော့ကဒီတစ်ပင်ကိုခုတ်တော့ပဲဟန်ပြင်းနေပြီခေါတော့မယ်ဟန်မြင်နေတဲ့အချိန်မှာပြိဿရေအဲ့ဒီတစ်ပင်ကိုစောင့်နေတဲ့ယုတ်ကဇိုးနဲ့ကလည်းရှိတယ်တစ်ပင်ရှိရင်ပါရှိတယ်ယုတ်ကဇိုးနဲ့ရှိတယ်ပြိဿရေယုတ်ကဇိုးနဲ့ဆိုတာကဟိုတောင်ရင်းသားရာမတုတိတာကနတ်တွေလို့မဟုတ်ပေမဲ့သူတို့မှာတစ်ပင်နေမှာယုတ်ကဇိုးတွေအမိပြုပြီးတော့နေကြတယ်မမြင်ရပေမဲ့သူတို့လည်းပဲကျွတ်လို့ဒူတွေလိုပဲအိမ်တော်သားမွေးတွေရှိကြတယ်သားတွေသမီးတွေလည်းရှိကြတယ်ဟုတ်လားပြီးတော့ယုတ်ကဇိုးနဲ့ယုတ်ကဇိုးနဲ့ကိုယ်တော်ဦးဇင်းတို့ဒီပါဠိတော်ဒါဂရမှာဒီနေ့ရှာတဲ့အခါနတ်သားလားနတ်သမီးလားလို့မှတ်ပါဘူးသို့တော့ဝိနည်းတိကာမှာကျတော့အဲ့ဒီဇတ်တော်မှာပါတဲ့နတ်ဟာနတ်သမီးတဲ့ဒီလိုပြောတာပြီးတော့ကျွတ်တို့နတ်သားနတ်သမီးစဉ်းစားမနေနဲ့ဗျာနတ်ပဲမှတ်လိုက်ဆိုဟုတ်လားဒါပဲနတ်သမီးလေးပါဟုတ်လားနတ်သမီးလေးကအဲ့မှာအမိပြုတ်ပြီးတော့နေတော့သူ့မှာလည်းကလေးတယောက်ရှိမ
အမေပြိဿရဲ့လက်သမီးလည်းလျှော့မတတ်နဲ့ကလေးတယောက်ရှိတယ်ဟုတ်လားအဲ့တော့ကလေးတယောက်နဲ့နေနေတော့သူကဒီကလေးတယောက်နဲ့ဒီသစ်ပင်ကိုဗိမာန်အဖြစ်နဲ့မှီပြီးတော့နေနေတဲ့အခါခိုးကြော်ကလည်းဒီသစ်ပင်ကြီးခုတ်တော့မှာဆိုတော့လက်သမီးကရုပ်စိုးလက်သမီးကလူရောင်ဖန်ဆင်းပြပြီးအရှင်ဘုရားမခုတ်ပါနဲ့ဗျာဒါတပိတော့နေနေတဲ့ဗိမာန်သစ်ပင်ဖြစ်ပါလေအရှင်ဘုရားတခြားမှာသွားပြီးတော့ခုတ်ပါဆိုတော့ခိုးကြော်ကဟာငါတခြားမှာရှာလာတာနဲ့နေပြီငါဒီလောက်ကောင်းတဲ့သစ်ပင်မတွေ့ဘူးမတတ်နိုင်ဘူးငါတော့ခုတ်ရမှာငါကြောင်းမရှိဘူးသိတဲ့ရဲ့ဘုန်းကြီးလည်းတခါတခါကြောင်းမရှိတော့အဆင်မပြေတော့လုပ်ရှင်ရလုပ်တာလည်းရှိတော့ရှိတာပေါ့ဗျာဟုတ်လားအဲ့တော့ယောဂဇုလကအရှင်ဘုရားရေမခုတ်ပါနဲ့တပိတော့တယောက်တည်းမဟုတ်ဘူးတပိတော့မှသားလေးနဲ့ရှိသေးတယ်တပိတော့ကသားမိဘယ်မှာနေမလဲအမြန်တမ်းတောင်းတာမရဘူးဒီတော့သားလေးမမြင်ဒီကတော့တကယ်ခုတ်တော့မင်းသားလေးညာမြင်ရင်တော့နည်းနည်းကရုဏာလေးတက်ပြီးတော့ဩသူတို့သားမိဗိမာန်ပြောင်းလိမ့်မယ်ဆိုပြီးတော့များအတို့ကိုတက်ညာမလားဆိုပြီးတော့ယုကဇိုးနတ်မကယုကဇိုးနတ်သမီးကတခါတည်းသူ့သားလေးကိုတစ်ပင်ခွာကြမှာတစ်ပင်ဂိုင်းလေးပေါ်မှာတင်ပြလိုက်တာတစ်ပင်ဂိုင်းလေးမှာသူကလည်းတင်ပြလိုက်တဲ့အချိန်သူညော်နေတာဒီကလေးအမြင်နဲ့ဒီကတော့ခုတ်မှမဟုတ်ဘူးဆိုညော်နေတာဟိုကတော့လည်းကြားတယ်ခွာဆိုပြီးတော့ရေရင်ဂိုင်းပြီးတော့ခုတ်လိုက်တဲ့အချိန်ပြိတ္တရေကလေးကိုလာချလိုက်တဲ့အချိန်မှာလက်ကထိန်းလို့မရတော့ဇွဲဆိုခုတ်လိုက်တာကလေးလက်ပြတ်ပါဟုတ်လားအဲယုတ်ကဇုံနဲ့ရဲ့သားလေးဘာဖြစ်သွားလဲလက်ပြတ်သွားတယ်လက်ပြတ်တော့ပြိတ္တရဲ့ယုတ်ကဇုံလည်းသူ့သားထင်ခံနိုင်မှာပါအဲဒုပြိတ္တကကိုသားတကူဖြစ်ခံနိုင်မှာအဲခံနိုင်မယ်ဒီတော့မိခင်ရဲ့မေတ္တာယုတ်ကဇုံလည်းရှိတာပဲလို့ဟာဒီကိုတော့249ဆွဲသိက္ခာပုဂ္ဂိုလ်ဆင်မြန်းထားပါရက်ကင်းနဲ့ငါဒီလောက်တောင်းပန်နေတာအခုရရဲ့ဆက်ဆက်နဲ့ငါသားလေးကိုထားနဲ့ရေးရင်းနဲ့ခုံလိုက်ပြီသွေးတန်ရင်းနေတဲ့သားလေးကိုကောက်ကင်ပြီးတော့သူတို့မှလည်းကံမစိတ်ကြီးစွမ်းအားရှိတဲ့အခါကဲဒီလောက်တော့ကိုရော့ဘက်ကစော်ကားလာမှတော့တပည့်တော်လည်းဘုရားတရားတော်ထားတော့မယ်တန်ခါတွေပါပြောမနေနဲ့ခြောက်ပြီးကိုရော့ဟုတ်လားယုကဇိုးနဲ့ပရိသတ်အာရပါရနဲ့လက်ကိုမြောက်ပြီးတော့ကိုရော့ရဲ့ဇပိုးအုပ်တော့မယ်ဆိုပြီးတော့ဒေါသအရှင်ပြင်းပြင်းနဲ့လက်လွှဲပြီးသွားပြီးမြောက်ပြီးသွားတို့တော်ပရိသတ်တတိတရားတစ်ချက်ဝင်လာလိုက်ယုတ်ကိုလက်လက်သမီးလေဘလို့တတိဝင်လာလေဩငါသားလေးကိုတော့ဟောဒီကိုတော့ရရဲ့ဆက်ဆက်နဲ့ရင်းနေနဲ့ခုတ်လိုက်တာဟုတ်တယ်သို့တော်တဲ့သူခုတ်လိုက်တာကသူ့ရဲ့အပြစ်ပဲရှင်းနေမယ်သူခုတ်လိုက်တဲ့ငါကိုပြေးလိုက်တဲ့ခေါ်တာကငါသူ့ကိုများပြင်မာလိုက်ရင်ငါပြင်မာမယ်ယဟန်တော်မှာက229သွဲသီလသိက္ခာကြီးပြည့်စုံနေတယ်ယုတ်ကဇုံနဲ့တွေးတာမလေးတိုင်းဘလောက်အံ့ဩဖို့ကောင်းတယ်။ငါသားအခုတ်ခံရတာလည်းမှန်နေတယ်။ငါလည်းဒေါသဖြစ်တာမှန်နေ။သို့တော့ဒေါသဖြစ်လို့သူ့ဟောငါကိုရင်းလက်ရောက်စော်ကားလို့ကာယကံအမှုကြီးများလွန်ကျူးလိုက်ရင်ငါရဲ့သီလသမာဓိစိတ်ခါပညာတွေဒီလိုပြည့်စုံနေတဲ့ပုဂ္ဂိုလ်ကိုငါစော်ကားနိုင်တယ်။ငါအခုဒေါသတော့တတ်တာရင်တတ်သွားမယ်။ငါရဲ့အပြစ်ဟာအဝိဇ္ဇငြိရောက်လိမ့်မယ်။ယုတ်ကဇုံနဲ့များအတွေးခေါ်မကောင်းဘူး။အမလီဗမာပြည်ခဏခေါ်ထားခြင်းဟုတ်လားအဲ့တော့ယုတ်ကဇုံနဲ့ကအဲ့ဒီလိုတွေးပြီးတော့မရိုက်တော့ပြိတ္တိုင်ဟောမရိုက်ရုံနဲ့မဟုတ်ပြီးတော့သူကနောက်ကတစ်ချက်စဉ်းစားလိုက်တယ်အဲဒီနောက်တယ်မဟုတ်ဘူးဟောဒီကိုတော်ရဲ့သီလကောငါချင်းညိုယုံနေတဲ့တဲ့ဒီလောက်နဲ့ရက်နေလို့မဖြစ်ဘူးငါယုတ်ကဇုံနဲ့သမီးရဲ့သားကိုအခုတ်ခံရတာကြံတဲ့ယုတ်ကဇုံနဲ့ဒီနဲ့အကုန်လုံးမြင်နေပြီအခုငါဒေါသဖြစ်ပြီးတော့လက်နှက်မြောက်ပြီးတော့ဒီကုတော့ဇပိုးအုပ်တော့မယ်လို့လုပ်နေတာနဲ့သူတို့မြင်နေပြီဒီတော့ငါဒီစိတ်ကိုမထိမဲနဲ့မြတ်အုပ်ထလိုက်ရင်နဲ့နောက်အခါမှာယဟန်နေဘူးမသိဘာမသိနဲ့အခုလိုမျိုးသိက္ခာပုဒ်လေးလွန်ကျူးပြီးတော့သစ်ပင်များလာခုံးရင်ကြံတဲ့လက်ဒီရဲ့စိတ်ကူးထဲမှာအိုးခေါကောင်မတော်မှသူသားဓာကုတ်ခံရတော့ဘုန်းကြီးကောင်းဆော်ထဲလိုက်သေးတာပဲငါတို့လည်းဆွင်ရတာပေါ့ဆိုတဲ့မကောင်းတဲ့အစင်သာအတွေးခေါ်ကြီးကြံတဲ့ယုတ်ကဆိုးတွေရဲ့အသိစိတ်ထဲမှာဝင်သွားလိမ့်မယ်ကောင်းလိုက်တဲ့အတွေးခေါ်ပြိဿကြီးမကောင်းဘူးလားနံပါတ်1ဟောဒီယုတ်ကဆိုးကသူ့မှာမရှိတဲ့ကိုခြင်းသီလတွေနဲ့ယဟန်မှာရှိနေတဲ့သီလတွေကိုနှိုင်းရှင်ပြီးတော့ဒေါသကိုထိန်းလိုက်တယ်နံပါတ်2ထိန်းလိုက်တာကငါသည်သီလသမာဓိပညာသိက္ခာနဲ့ပြည့်စုံနေတဲ့ယဟန်အမတ်တမဲကြောင့်လွန်ကျူတာပဲဖြစ်ပါစေတမင်လွန်ကျူတာပဲဖြစ်ပါစေဟောဒီလွန်ကျူလာတဲ့ငါအပေါ်ကြာလာတဲ့အပြစ်တွေကို
ငါကဒီမကန်နဲ့မင်းနဲ့ကိုရီနဲ့ရောက်စောကလို့ပုတ်ခတ်ကြိုက်ခတ်လိုက်မယ်ဆိုရင်ငါ့ကိုကြည့်ပြီးတော့ကျန်တဲ့ယောဂဇိုးတွေဟာနောင်ကြွလာမယ်ယဟန်တွေဒီလိုအမှုမျိုးများလွန်ကျွေးရင်ဟိုကောင်မှလည်းရိုက်တာပဲသူရရင်ရတာပေါ့ဆိုတဲ့မကောင်းတဲ့အတွေးခေါ်ကြီးစိတ်ထဲမှာအစဉ်အလာဖြစ်နေကိန်းသွားလိမ့်မယ် ကျောကလေဒီနေ့မှာဒီတရားရှာပြီးတော့ရှာရင်းနဲ့ခေါ်ကျင်လိုက်တာဘာဖြစ်လို့လဲဆိုတော့အခုခေတ်ထဲမှာတချို့တချို့တွေပြိတ္တရေအဲ့ဒီလိုမျိုးအတွေးတွေပြောင်းမနေဘူးလားအခုယောဂဇိုးကအရှင်းမမြင်ဘူးလားသူသိက္ခာဘုလွန်ကျူးတာလေသိနေပြီသိက္ခာဘုဆိုတာတော့ဘုရားအဲ့ဒီအချိန်မှာအဲ့ဒီသိက္ခာဘုမပြည့်ညက်သေးဘူးသူသေပင်လာခုတ်တာသူသားဓာတ်ခုတ်ခံရတာတော့မှယောဂဇိုးကဒေါသကနောက်ကြီးကြီးနေတဲ့အချိ
အစဉ်ကိုလွှမ်းမိုးသွားတဲ့အခါမှာပြန်ပြီးတော့တိုက်ခိုက်မလားစွန်ကားလားသိရကြည့်တယ်နော်သိလိုက်ရင်ကိုယ်သီလနဲ့ယဟန်သီလဘလောက်กว่าလဲလောကမှာဒါမျိုးတွေမဖြစ်နိုင်ဘူးလားယဟန်နေတဲ့ပုရုဇဉ်တွေပဲပြိတ္တရတကယ်အစစ်အမှန်တွေကနေကာယကံအကျံဝစီကံအကျံတွေနဲ့တွေ့ရင်တွေ့ရတယ်အတုဆိုတာလည်းရှိနိုင်ပါတယ်အတုတွေဆိုတာပြောလို့မရတော့ဘူးပို့ရှိနိုင်တာပေါ့သို့တော့ပြိတ္တရကိုယ်ကအစင်မှအတူမှလည်းခွင့်ကြလို့မရဘူး။ယဟန်ရဲ့အပြောလေးတစ်ခုမှားလိုက်တာ။ယဟန်ရဲ့ကာယကအမှုလေးတစ်ခုမှားလိုက်တာနဲ့ဒီဟန်ချွားပွားဆိုရင်ပြိတ္တရကိုယ်ပဲရောက်သွားမှာ။ဘသူပြောတာလဲ။ယုတ်ကစိုးပြောတာ။ဟုတ်လား။ယုတ်ကစိုးမပြောဘူးလား။ယဟန်ပါရှိနေတဲ့ကိုချင်းသီလကဒီလောက်ဖြူစင်နေတာ။ငါအစင်ဘာမှမရှိဘဲနဲ့ယဟန်ကိုပြန်ပြီးတော့ငါရိုက်ခတ်လိုက်မယ်ဆိုရင်နဲ့ငါသောတာနေတော့ခဏကျင်နေပြီးတော့တတ္တယံတတ္တမေငါအကုသိုလ်ကံကြီးကအဝိဇ္ဇိငရေမှာချိုကပ်လိုက်မယ်။အဲကြောင့်တော်ရမလို့လဲချိုကပ်တော့မယ်။ဟုတ်လား။ဟောနံပါတ်၁နံပါတ်၁ကဒီအစင်နာမျိုးကြီးကမဖြစ်သင့်ဘူးတဲ့ကြံတဲ့ယုတ်ကစိုးနေဆိုတာဒီကောင်မသူ့တော်ကလည်းရိုက်တာလူတွေရိုက်ရင်ရတာပေါ့ဆိုတဲ့အတွေးခေါ်ကြီးအပန်းကြီးဝင်သွားလိမ့်မယ်။ကဲပရိသတ်မကောင်းဘူးလား။နံပါတ်၃ကျုပ်ကစိုးနဲ့စဉ်းစားတာနော်ကျုပ်ကပြိတ္တရဲ့ဘာသာကိုပြန်အောင်ပါဟုတ်လားကျုပ်ကစိုးနဲ့ကဘာစဉ်းစားလိုက်လဲဒီကုတော်ကိုနောက်ကျောင်းရှာလိုက်တော့ဩသူဟာယဟန်ကောင်းတစ်ပါးပဲယဟန်ကောင်းတစ်ပါးဆိုရင်သူတို့ရဲ့အဆုံးအမကိုပေးနေတဲ့ဖခင်ပြားရှင်ကိုတော်ရှိတယ်ယဟန်ကောင်းနေမှာပြိတ္တရဲ့အဆုံးမပေးနေတဲ့ဖခင်မရှိဘူးလားအဆုံးမပေးတဲ့ဖခင်ဒီကနေ့မရှိပေမဲ့ဆရာတော်ကြီးတွေအစဉ်အဆက်အုပ်ချုပ်လာတော့သူတို့ကိုအုပ်ချုပ်တဲ့ဆရာတော်ကြီးတွေမရှိဘူးလားရှိတာပေါ့ဖခင်မရှိတော့တာပဲရှိတယ်ဖခင်ကိုသာဖခင်လောက်တန်ဖိုးထားရတဲ့ပိဋကတ်သုံးပုံဆောင်နေတဲ့ပုံကိုယ်တွေရှိတယ်ဘုဒ္ဓစိတ်တော်ကြီးတွေမြောင်များစွာချီးမြှင့်ထားတဲ့ဆရာတော်ကြီးတွေရှိတယ်ယဟန်ဆိုရင်ယဟန်ရဲ့အဆုံးအမပေးတဲ့ဥပိ္ပဇေဆရာဆိုတာရှိတယ်ဒီခေတ်ထဲမှာဟိုခေတ်မှာကျတော့ဟာဒီကောတော့ကာယကံကြီးဝိညာဉ်ကြီးရိုင်းနေပြီမဲ့သူ့ငါစော်ကားလို့မဖြစ်ဘူးသူ့ကိုဆုံးမပဲ့ပြင်းနေတဲ့ဂေါရမဘုရားရှင်ရှိတယ်ဗျာဘုရားသွားလျှောက်မှဖြစ်မယ်ပရိသတ်ရေယဟန်ကိုပြန်မသိလားဘုသူစီသွားတယ်အာဘုရားသွားလျှောက်မယ်တဲ့ဘုရားသွားလျှောက်ရင်ဒီကိစ္စကိုငါဆုံးမစရာမလိုဘူးသူ့တဲ့သီလသမာဓိသိက္ခာပညာပြည့်စုံတဲ့ဘုရားကပဲသူ့ကိုဆုံးမပေးလိမ့်မယ်တဲ့ဗျာယုတ်ကစိုးနဲ့စဉ်းစားတာဘလောက်တော်ဟုတ်လားဒီတော့ဟုတ်ကတော်ကိုဘာမှမလုပ်တော့ဘူးအဲ့တော့ဘာမှမလုပ်ဘဲနဲ့လက်ပြက်နေတဲ့သူ့ကလေးလေးကိုပွေ့ချီပြီးတော့ခုနကပြောတယ်အက္ခာလဝစေစီဆိုတဲ့အက္ခာလဝဘလူပိုင်တဲ့သစ်ပင်ကြီးမှာမှီပြီးတော့သတင်းသုံးနေတဲ့ဘုရားထံကိုရောက်သွားတယ်။ရှင်ဘုရားအရှင်ဘုရားရဲ့သာတော်အာလဝိတိုင်းသောယန္တပါတိတပိတော်ပိုင်တဲ့ဘိမှန်ကိုလာရောက်ပြီးတော့ရေတွေနဲ့ခုတ်ပါတယ်ဘုရားအခုလေးသွားပါပြီဘုရားတပိတော်အတဏ္ဍကားတဲ့ဘုရားတပိတော်တို့ရဲ့ဘိမှန်မှာမလုပ်ပါနဲ့ဘုရားတပိတော်တို့ဘိမှန်လေးမပြောင်းပြရစေနဲ့ကိုရောငြင်းငြင်းနေပါလို့တားလာတယ်ဘလို့မှမရဘူးဘုရားအဲ့တော့တပည့်တော်အမြန်လန်သားတဲ့ကြားနေတာတပည့်တော်တားမရလို့သားလေးများပြလိုက်ရင်ကရုဏာတတ်မလားလို့တပည့်တော်သားလေးကိုပြတာတပည့်တော်သားလေးကိုရဲရဲဆက်ဆက်ဗျာအခုဓာနဲ့ရဲရဲနဲ့ခုတ်လိုက်တယ်ဗျာဘုရားဆောင်ဘုရားကကြည်ပြီးအဲ့တော့သင်္တသမီးဘာပြန်လုပ်လဲဘာလာပါဗျာတပည့်တော်သားကိုထိလာတဲ့အခါမှာဒေါနာနဲ့အမျက်ချောင်းချောင်းထွက်ပြီးတော့အလုံးကိုဒေါနာပြင်ထန်ခဲ့ပါသည်ဟောဒီကိုတော်ကိုတပည့်တော်ရဲ့လက်အစုံနဲ့ဇပိုးကိုအုပ်ပြီးတော့ရိုက်တော်မယ်တတ်တော်မယ်လို့ဆုံးဖြတ်ပြီးတဲ့အချိန်တ
တပိတော်ရင်ရင်ထဲမှာကိန်းလာတဲ့တတိတရားရှင်တော်ဘုရားပေါ်မှာယုံကြည်တဲ့တတိတရားလေးသရတရားလေးပေါင်းပြီးတဲ့အခါဩဒီကိုယ်တော်စောစောကဖြစ်တိုင်းပေါ့ဟောဒီကိုယ်တော်ဒီငါတဲ့သီလသမာဓိသင်္ခါတိတ်္ခာစီကြီးမြတ်တော်မူတဲ့ငါပြမလို့မရဘူးငါငရဲ့ကြီးလိမ့်မယ်ဟောဒီကိုယ်တော်ကိုပြမကျွလွန်လိုက်ရင်နောင်မြင်ကြရတဲ့ယောဂဇောနဲ့ဒီကလည်းနောက်ဆက်ကြွလာမယ်ယဟန်လေးတရားမှုမျိုးကျွလွန်
khoi asela yi yinne ma king gwa ma chao pa re. Ta jao dhavi lo di hori yahaye aso ama go ya ro mu ta re asemaya go na bi lo shao ta jen pse pa re phaya. Na dhami ye saka so ne ache na. Seno mya phaya ga ni bi lo ta du ta du ta du. Pridai. Toda thay lai nai ne na dhami go phaya pa lo. Tadu khole bhyā, dājā, dvada miyā miyā thayna hai, lūle tadu khole, nale tadu khole, bhyā le, tadu khole. Hiroma, senomya bhyā ga tadu khoyo ne mhobe ne, sozo ga uzentiyā akwe ma, khocha naide khata. Yove obadidam godam ratam bandhava varayi, chetamire, ahom bhyanjana bhyanjana bhyanjata go, Take Juan Jene, Mia Dadini, Lueline, Ting Night, Nilo Babe. Ninja the Midi Leve, a home Jimjene, Kazaja, Jimjene, Chebolare, Toda, Diago, Abia Boma, Yogire, Dara, Dia Boma, Yogire, Dara, Tanga Boma, Yogire, Dara, Abure Agudogang, Abian Kaya Melo, Yogire, Dara, Dia, Tadidia, Nebong Bido, Ting Ding, Sosa, Raida, Then she the me a gong yuriga, people what him o babu, boa, thunder and the old chandago, yava, lime. No. Any man, yes, Babiaga, they are holida, breathe, yam yam yoya yam, they are solely a chima. Any yoguzo, not the meha, breathe, thought tapan, tidore, pandiva. Gong. Ojo, breathe, gojo, hola, tenai, jodobi. จบไปละอันไหนเคยอาจารย์เราช่วงไหนมาเคยดูตอนไหนทุกอันนี้ฮัลโหลจบตอนไหนเราห้อยขยันดูตอนไหนมาพี่เรามาน้องเธออีพวกนี้ไปเรียนเรียนเลยดูกองกวดเรียนชาบีเราทุกมามาเก่งไหมเนี่ยเรากองอ่อนเรียนบีเราจูดามันสูเรตราสิ่งที่เวียนถ้าจบตัวจำไม่ก็อย่างฮัลโหลไอ้เราเนี่ยสอบไปยังเดียร์สูงเนาะนั่นจะมีบางเช่นว่าตอนนั้นมันดีด้วยเนี่ยตัวตอนนั้นมันดีไปเรียนเลยใช่ยี่ตั้งยังไงกูนะ มันเรียนเช่นเบียร์เช่นเบียร์หัวใจเรียนเงินหน้าใจเรียนเช่นเนี่ยมาสี่นี่เนี่ยตราเดียร์ยังทอดากูทิ้งในเงินเนี่ยเดบิโดเช่นเดียร์เบียร์เดียร์เนี่ยบ้างเลยดูอากูโตดาบันโนเชื่อบาบีเฮ้โตดาบันเชื่อหนึ่งบาบีลูกหัวนี่แหละเนี่ยมันหัวลูกเชื่อมาบียร์ที่ตามีเนี่ยเบบีมามาดีมันเนี่ยหัวก็รู้คบกันเลยนะเดบิโดเนี่ยเดบิเบียร์สุดาแล้วเดบิโตดาบันที่เบียร์เบรดได้เบียร์มันยาวนี่นะ ฮัลโหลแต่การเมืองได้จะช่วยเจ้าสิเป็นแบบเป็นแบบเจ้ามาตลอดมาแล้วเว้ยพลังเดียร์ดูเดียร์เนี่ยสิจีแต่การเมืองก็ยังเป็นแบบเจ้าทำเว้ยฮัลโหลพวกนี้มาเดียร์ดูเดียร์เนี่ยเราอยากมันเองนะเป็นแบบเจ้ามันเองนะมันเลยอามันเองเนี่ยไอ้ที่ว่าพยายามช่วยงานน้องสักคนเดียวเท่าช่วยเลยเด้เฮ้แต่มีอามันเองเนี่ยงานพยายามแต่เรื่องน้องมือเนี่ยขนาดกูนี่ได้บีกัดเด็กเป็นยี่มาเนี่ยเลยอยู่กับโซนนั่นดี มันนี่ร้องอ่ะเอริบัวกันนี่สุดที่ตัวบีเนี่ยเอริเป็นมาอันนี้เนี่ยงั้นมีเอริมาตัวบีเนาะตามีเนี่ยเช่นยังได้นี่สิพยายามบริได้ตัวดำมันจีตัวเนี่ยสุดเราลองยกกระสุนนั่นเลยสิเนาะพยายามเป็นมาบีเลยพยายามบีเนี่ยเพราะนะเป็นมาบีเนี่ยเหรอเป็นมาบีเนี่ยเราดูเลยโอเคก็มีบ่บริได้เลยคลีเลยเสกุยมันจะนอนเป็นมาญาติมาเราเอาคุยยาตัวเลยสิ เดี๋ยวตอนเบียร์สิ่งก็จะยานีนั่นยามาเลยนายเอาบีร์เอาคุยเอริสีดองเจ้าทำมาเหมือนเอริโดดดาวมาสิ่งนี้เลยแต่กูไม่สิ่งเลยยกกระสุนเลยนั่นเลยอากงน้องอ่ะเส้นเบียร์จุดโอเคหรือเปล่าเบียร์อยากดูอาณาจีเร่โบกุลีนายเองอยากดูอาณามาสิ่งเลยเบียร์เอาด้วยเบียร์เอากูมันก็ไม่ดีฮัลโหลโอ้จุดโอเคเงี้ยแต่เราต้องเนี่ยสการะจะดูเรื่องมานานดูถ้าตอนนี้ไม่รู้เบียร์ก่อนนี้จะโน้ตโดนอะไรบ้างเนี่ยอีโดนอะไรสุดท้องแก่ฮัลโหล
ခုလည်းရာဓုအာနာမရှိရင်ဘယ်တော့သွားတောင်းကဲဟုတ်လားအဲ့တော့ဟိုခေတ်အစဉ်လာပြိဿယဒါစိတ်ဆိုးစရာမလိုဘူးလက်မှာကအဲ့ဒီတိုင်းရှိတာဟုတ်လားအဲ့တော့တရားမြတ်မှာလက်တွေကတကိုးကြီးတွေလာပြီဆိုရင်တကိုးမရှိတဲ့လက်တွေအကုန်လုံးကအောက်ဆင်းပြီးတော့နေရတာသူတို့လည်းအမြင့်ကနေလို့မရဘူးသို့တော်ပြိဿယအဲ့ဒီယုတ်ဇိုးနဲ့သူတော်ကောင်းယုတ်ဇိုးနဲ့မှလေးကဘာအခွင့်အရေးရသွားလဲဆိုရင်ဖခင်ကိုယ်တိုင်ကပေးတာဆိုတော့ဟုတ်လား तू ကโอเค no problem ဘာပြဿနာမှမရှိတော့ဘူးတရားမင်းလာလဲမိချုံပြီးတော့သူ့ဘိမှမှာသူနေလို့ရတယ်သွားမလုံးနဲ့ကွာဒါသူ့ကိုဖခင်ပေးထားတာကွာဖခင်ပေးတာသူကဘာမှသွားပြောလို့မရဘူးဟုတ်လားဒါနဲ့အကြီးဆုံးပေးတာမှတော့ပြောလို့ရသေးတာအာမမပြောနဲ့သူ့ဘိမှန်မှာမီးလည်းမပြတ်ဘူးရေလည်းမပြတ်ဘူးဖုံးလည်းမပြတ်ဘူးအခုအစင်းကြီးဟာလက်သမီးတရားမင်းလာလဲဆင်းတွေ့ကြရမလို့ဘူးမြန်မာမင်းလာလဲဆင်းတွေ့ကြရမလို့ဘူးတဲ့အဲ့တော့ပြိတ္တရေကောင်းကျိုးဟာတန်းစီပြီးတော့ရမသွားဘူးလားရသွားတယ်ဒါကြောင့်ဒေါသတစ်ခုကိုထိန်းလိုက်နိုင်တာဟာဒီဘဝမှာလည်းပျောက်သွားတဲ့ဘုံဘိမှန်လည်းပြန်ရရသော်ဘုရားရဲ့ချီးမြှောက်ခြင်းကိုခံရတဲ့အတွက်ကြောင့်တကူကြီးတဲ့နတ်ပြမသရားမင်းကြီးတွေရောက်လာတာတော့မှကိုယ်ဗိမာန်ကနေဆင်းရဲမလို့တော့အောင်ကောင်းကျိုးချမ်းသာရသွားပါလေ။ဒါကြောင့်ကောင်းခွက်လေးကိုအရင်ရှိကတွေးတဲ့နေကောင်းကျိုးဆိုတာနောက်ဘဝအထိစောင့်စရာလိုသလား။မလိုဘူး။ဒါကြောင့်အလုံးဟုတ်လား။ကိုယ်ပြောကဲမင်းကမကြီးမငယ်ဖြစ်နေဟုတ်လား။သူကအငယ်ညာတို့ကကြီးနေတော့ကဲမင်းနဲ့တကွာအလုံးဒီလိုပြန်မိသားစုတွေဓမ္မဆွေတော်မျိုးတော်တွေကောင်းွက်ရှာထားရင်ကောင်းွက်ရှာထားရင်ကိုယ်လည်းပဲဒေါသငြင်းပြီးတော့ချမ်းသာတဲ့ဘဝဒီဘဝမှာပဲခံစားရတယ်လောကီကောင်းကျိုးစီးပွားဆိုင်တဲ့စီးပွားဥစ္စာတွေတစ်နေ့တစ်ချက်တိုးတက်ပြည့်စုံနေမယ်ဒီဘဝကောင်းကျိုးတွေရတယ်လို့ဒီဒေါသကိုထိန်းလိုက်ခြင်းဟာဘဝသံသရာအချိန်တည်းပဲကောင်းကျိုးတွေရနိုင်တယ်ဆိုတဲ့အကြောင်းဒီကနေ့ကောင်းွက်ကိုရှာဆိုတာကိုတဏှာကြီးတိတိနဲ့တော်ပါပြီဟုတ်လားဒေဝေတံသုတ္တဗောဓေနသုနေတဝါဓမ္မဒေသနာအဝိနန္ဒနာစေတေနသာဓုသာဓုတိပါသထာသာဓဟောတယနာနာကြပါရဲ့ညာရကဓမ္မပေါင်းသူတော်ကောင်းတို့သုမေသင်သူတော်ကောင်းအပေါင်းတို့သည်သုတ္တဗောဓေနဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသောတာအဖျားဖျားကိုပြီးစွန့်တော်မူသောဖျားရှင်ကိုရောမြတ်ကြီး၏တန်တိကံအထံတော်မှာဒေသီတံတဆင့်ခံကားဟောကြားအပ်သောဤမန္တမဒေသနံလောကကြီးပွားကြောင်းဘဝသန္တရာမှာအစဉ်မြင်တဲ့ချမ်းသာရကြောင်းဖြစ်တဲ့ကောင်းွက်ကိုရှာလို့သူတစ်ပါးရဲ့အပေါ်မှာခွင့်လွတ်မေတ္တာထားကြမယ်ဆိုရင်ဒီဘဝလည်းတို့တကြည်ပွားနိုင်တဲ့ဘဝသံသရာမှာလည်းအစဉ်မြင်ချမ်းသာရနိုင်တဲ့ဆိုရအကြောင်းနဲ့ဆက်လျင်းတော့ကောင်းခွက်ကိုရှာအမိပေးထားတဲ့ဣရိယာဒေသနာတော်မြတ်ကိုသူနေတဲ့ဝါကောင်းစွာယုသေနာကြကြဂုံပြီသည်ဖြစ်၍အဝိနန္ဒနာစေတေနအနောနိတ္တဆွင်လံဝံမြောက်ဝံသာပီတိဖြာကြဂုံလျက်အဝိနန္ဒနာစေတေနဟောရီကိုယ်တော်လာမယ်ဆိုတော့ငါတော့ငါနာယီလို့ပြောတယ်။အောင်မယ်လေငါတို့မှ၄နာယီခွေတဲ့ကလူလေးပျောက်ကြပျောက်ကြနဲ့အရောက်လာရတာ။အခုဟောရင်တော့တနာယီမမရဲ့ဒီကိုယ်တော်စီကံပြက်လာပြီးနောက်ကျနေပြီလို့များ။အမြဲမောင်းတော်လို့နောက်ကျလို့စိတ်ထဲမှာကြိတ်တယ်ကဖြင့်အမလို့အမရနဲ့ပြန်ကြရမယ်ဆိုရင်ပရိသေအပြစ်တော်ရင်းနဲ့တော်ရန်ပြီးတော့တင်မနေနဲ့အခုဟောတဲ့တရားကကကောင်းခွက်ကိုရှာတဲ့ဟောဒီကိုယ်တော်မနဲ့တုံးကရောက်လာတာကစင်နာကြီးခွေရေလေးစင်မနေအပြစ်ချုပ်ပြီးတော့ဆွမ်းကကြွားလိုက်တာကြောင်းပြန်ရောက်တော့တနာကြီးခွေတညာလုံးပင်မလာတဲ့တလန်းလုံးအိတ်ခရလိုဟောဒီကိုယ်တော်စာမကြည့်နိုင်ပဲတမီးပြောသွားလို့နောက်ကြရပါလေဒါကြောင့်ကိုယ်ကိုယ်ရင်ကိုရင်စားပြီးရင်ကောင်းွက်ဆိုင်။ဩဒုက္ခမှာငင်းငင်းနေငင်းငင်းစားလို့ရသေးတယ်။ဒီကိုယ်တော်ဒီပွဲပြီးရင်နောက်ပွဲဩရာအောင်မဲလို့ကောင်းွက်လေးရှာခွင့်လို့တဲ့စိတ်ဓာတ်လေးတွေအမြန်ဝင်ကြည်ကြည်နဲ့နဲ့ကြည်ကြည်လင်းလင်းဝမ်းမြောက်ဝမ်းသာပီတိချာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော်သူတော်ကောင်းသူမြတ်တော်တို့ရဲ့ကောင်းမြတ်တဲ့ကျွေးကျော်တန်ကိုပါသထာသုံးကြိမ်သုံးဝါနှုတ်ရခါ၍